ทีนี้อ่ะสวยมากเนาะ SLE 3056ปอนเนาะแต่มาสวยเอง SLE 3056กับบาเลยไม่สวยรู้สิจมารู้ซีมายทุกคู่เลาะတော့มั้ยสวยจมารู้นี้สนิทไม่ရှိဘူးဆိုရင်ဘယ်လိုနည်းနဲ့မှမအောင်မြင်နိုင်ဘူးရှင်เนาะဒီနောက်อ่ะ marketing ซีบายရဲ့အားတာချက်တစ်ခုอ่ะဆိုရင်သူ့မှာတိတ်ကြတဲ့နည်းစနစ်ရှိတယ်เนาะနောက်อ่ะ marketing နေအားလုံးတဲမှာမှာ success small company မှာဆိုရင်တကယ်ကိုမှန်ကန်တဲ့နည်းစနစ်ရှိတယ်ရှင်เนาะအဲ့ဒီနည်းစနစ်ကဆိုရင် SLA 3456ပဲဖြစ်ပါတယ်ဒီနေ့อ่ะဆိုရင်ကျမငါးချက်ရှာဖွေကိုလာပြီးတော့ပြောပြပေးမှာဖြစ်ပါတယ်ရှင်เนาะအဲဆိုရင်ဒါ3456ရဲ့ကပ်ပြားပေါ့เนาะဒါကိုကျမအကျဉ်းဖြင်းလေးနည်းနည်းပြောပြမယ်เนาะအဲ3ချက်စားတင်ကျမတို့တွေ3ချက်ကိုစားတင်ရမယ်ရှင်เนาะ3ချက်ကိုစားတင်ရမယ်စားတင်လောက်ဆောင်ရမယ်ဘာလဲဆိုရင်အဲပစ္စည်းကိုတောင်းရမယ်ပြီးလို့ရှိရင်นี่บ่เลล่าตื่นหูတွေလောက်ရမယ်ပေါ့เนาะเลล่าตื่นหูလောက်ရမယ်ပြီးလို့ရှိရင်ကိုယ့်ရဲ့ upline တွေနဲ့အနီးကပ်ဒါတိုင်မြင်ရမယ်ပေါ့เนาะဒါ3ချက်စားတင်ခြင်းအဲ့ဒါကိုကျမတို့လောက်ဆောင်ပြီးလို့ရှိရင်ကျမတို့သိရမယ်ကျမတို့သိရမယ်အချက်တွေရှိတယ်ကျမတို့မသိယူဘူးကျမတို့မကျွမ်းကျင်ဘူးဆိုဘယ်လိုနည်းနဲ့မှကျမတို့အောင်မြင်နိုင်မှာမဟုတ်ဘူးရှင်ဟုတ်တယ်မလားအဲ့ဒါကြောင့်မလို့ကျမတို့4ချက်သိယူရမယ်အဲ့ဒါဘာကြီးလဲဆိုကုမ္ပဏီပစ္စည်းပြီးလို့ရှိရင်ဈေးကွက်ပလန်ပြီးလို့ရှိရင်အမေးအဖြေเนาะပြီးရင်ဟွိုင်း6ချက်ရှိတယ်ရှင်เนาะသိရမယ်အချက်4ချက်မှာနောက်ပြီးလို့ရှိရင်5ချက်ကိုကျမတို့ရှာဖွေရမယ်เนาะဒါဒီနေ့ကျမတို့ရှာဖွေမယ့်အချက်တွေပေါ့အဲ့မက်ပန်နိုင်ไอ้แมปานน่ะကိုကျွန်တော်ရှာဖွေရမယ်အရန်ကိုမှအရေးကြီးတယ်နောက်ပြီးလို့ရှိရင်နာမည်စာရင်းပြုစုမယ်ပြီးလို့ရှိရင်ဖုန်းဆက်ချိန်မယ်เนาะပြီးလို့ရှိရင်ကျွန်တော် share မယ်ကျွန်တော်ညှောင်းဝေမယ်ညှောင်းဝေပြီးလို့ရှိရင်ကျွန်တော်ပြန်လဲပြီးတော့ဆက်သွယ်ရမယ်သူအောင်မြင်ဖို့အတွက်เนาะအဲ့ဒါ5ချက်ရှာဖွေပြီးသွားပြီဆိုရင်ကျွန်တော်6ချက်ကျွန်တော်လောရမယ်ခေါင်းဆောင်မှုတာဝန်လိုမျိုးပေါ့เนาะဒါနောက်ထပ်ဒါ6ချက်ခေါင်းဆောင်ပေါ့เนาะအဲ့ဒီအဲ့ဒီဒီ3456ပေါ့နော်ဒီ78ချက်ကိုကျမတို့လောက်ွားပြီးတော့လို့ရှိရင်ဒါခေါင်းဆောင်တွေအားလုံးပေါ့နော်အောင်မြင်ွားတဲ့အချိန်အတိုလေးအတွင်းမှာနီးစနစ်နဲ့တိတ်တိတ်ချာချာပေါ့နော်လောက်ကင်ပြီးတော့မှအမှန်တကယ်အောင်မြင်ွားတဲ့ဒါကျမတို့ရဲ့3456ဆိုတဲ့ system ကပ်ပြားပဲဖြစ်ပါတယ်ရှင်เนาะဒါဆိုရင်ဒီနေ့မှဆိုရင်3456เนาะဒီ5ချက်ရှာဖွေเนาะ5ချက်ရှာဖွေခုနကကျမပြောပြီးဆိုရင်โอเค5ချက်ဘယ်လိုရှာဖွေရမလဲမိုက်စေလို့နံပါတ်1အိမ်မက်ပန်းနိုင်ရှင့်เนาะကျမတို့အလုပ်တစ်ခုကိုလုပ်ပြီဆိုလို့ရှိရင်ဘာကြောက်လုပ်တာလဲဘာအတွက်လုပ်နေတာလဲကျမတို့သိတယ်ဆိုလို့ရှိရင်ကျမတို့ပို့ပြီးမှထိရောက်မှုအားကောင်းတယ်เนาะဘာမှန်းမသိဘူးဥပမာဒီ World at Home Project တဲ့ဝင်လာတာအကြောင်းအရင်းကဘာလဲပေါ့เนาะအဲ့ဒီအကြောင်းအရင်းကိုကျမတို့သိမယ်ဆိုလို့ရှိရင်မိတ်ဆွေတို့မကြတော့ဘူးရှင့်မိတ်ဆွေတို့တထေးဖြစ်မှာเนาะအဲ့ဒါအိမ်မက်ပန်းနိုင်เนาะအဲ့ဒီအိမ်မက်ပန်းနိုင်ကိုကျမတို့ရှာပြီးလို့ရှိရင်ကျမတို့သိသွားပြီဘာအတွက်လုံးနေတာလဲကျမတို့မိသားစုကျမတို့ဘဝတိုးတက်အောင်မြင်ဖို့အတွက်เนาะဒီအိမ်မက်ပန်းနိုင်ကိုကျမတို့ရှာဖွေပြီးသွားပြီဆိုလို့ရှိရင်မိတ်ဆွေတို့နာမည်စာရင်းကျမတို့ချရေးရမယ်ဒီစီးပွားရေးဒီလူဦးရေနဲ့တည်ဆောက်ထားတဲ့စားသုံးမှုစီးပွားရေးဖြစ်တဲ့ဟုတ်တယ်မလားဟုတ်တယ်ဆိုရင်ဟုတ်တယ်လို့ရေနော်ကျမတို့ဒီစားသုံးတယ်သွားတိုက်တယ်ရေချိုးတယ်စားသုံးသူကွန်ရက်အကြီးကြီးကိုကျမတို့တည်ဆောက်နေတာဖြစ်တယ်ဒါကြောင့်မလို့ကျမတို့နာမည်စာရင်းရေးရမယ်ရှင့်နော်နာမည်စာရင်းရေးရမယ်အာနာမည်စာရင်းရေးမယ်နာမည်စာရင်းရေးပြီးတော့ရှိကျမတို့ပြုစုမယ်နော်နာမည်စာရင်းတွေကိုဘယ်သူကတော့ဖြစ်ပို့ပြီးမှအာဒီလုပ်ငန်းအတွက်တက်တော်လေဒီလုပ်ငန်းနဲ့ပို့ပြီးမှအဆင်ပြေနိုင်လေပေါ့နော်တချို့လူတွေကကျမတို့ဒီလိုမျိုးစီးပွားရေးတစ်ခုလောက်တော့မှဆိုတချို့လူတွေကအားမပေးတဲ့လူတွေရှိတယ်အားမပေးတဲ့လူဆိုကျမတို့ကဦးစားပေးဦးစားပေး3လောက်မှသွားထားမှာပေါ့နော်ဦးစားပေးအစ်အနေနဲ့ကျမတို့နဲ့ရင်မှန်းချက်တူတဲ့လူတွေကျမတို့လိုမျိုးအောင်မြင်ခြင်းနဲ့အချိန်အတိုလေးတော်သွင်းမှကိုယ့်ရဲ့နိုင်ငံကိုကိုယ်ပြန်ခြင်းနဲ့ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းနဲ့အရင်ဆုံးကျမတို့ဦးစားပေးပြီးတော့ကျမတို့နာမည်စာရင်းတွေကိုပြုစုမယ်နော်ပြီးလို့ရှိရင်9တသမ3ကျမတို့ဘာလုပ်ရမလဲဆိုကျွန်တော်ဖုန်းဆက်ချိန်ရမယ်ရှင်ဖုန်းဆက်ချိန်တဲ့နေရာမှာအရန်ကိုအရေးကြီးတဲ့မိတ်ဆွေတို့နော်အရန်ကိုအရေးကြီးတဲ့ရှင်ဘာဖြစ်လို့လဲဆိုရင်တော့ဒီ system 78ချက်မှာဒီဖုန်းဆက်ချိန်တာကိုမိတ်ဆွေတို့လောက်ရဲပြီးနော်မိတ်ဆွေတို့လောက်ရဲသွားပြီးဆိုလို့ရှိရင်ကြံတဲ့အားလုံးကကြံတဲ့အချက်တွေကကျမတို့လောရတာလွယ်ကူသွားပြီနော်လွယ်ကူသွားပြီ။ဘာဖြစ်လို့ဆိုရင်ကျမတို့ကျမကိုတိုင်ကပေါ့နော်ဖုန်းဆက်ချိန်မို့တော့ကျမတော်တော်လေးဟိုအားမွေရတယ်။အားမွေရတယ်။ဖုန်းပါဇက်ကမပြောတာပေါ့။ပါဇက်ကပြောမိရဲ့လား။နော်။အဲ့ဒါကြောင့်မို့လို့စကားကျမကိုတိုင်ကစကားပြောတာသဘောကျတဲ့လူလားဆိုတော့ကျမလုံးဝစကားကျမပင်ဘယ်လိုပြောမလဲ။ဘယ်လိုလူမျိုးလဲဆိုရင်တနည်းနေလို့စကားခေါမမပြောတဲ့လူ။နော်စကားတခေါမမပြောတဲ့လူရှင်။အဲ့လိုမျိုးစကားပြောတာမကြိုက်တဲ့လူနော်စကားပြောတာလုံးဝအဆင်မပြေတဲ့သူတယောက်က
จะมาลุลุดยาวกะอากูสอสฟายายาดูเนี่ยตะล่าวิงเวบัตตะติงเควเช่นเนาะไอ้เนี่ยจะกูสกัดมาเปลี่ยวเช่นเนี่ยบูบ่เนาะดาบิเม้เปลี่ยวไล่บูกูฟงเสร็จบูฟงเสร็จเนี่ยตัตติโกกูอ่ะอิงซองมวยอ่ะเม้เนาะไอ้นี่ถ้าฟงเสร็จเชิงหน้าโอเมษวยโลกะโอเคว่ะพี่สุจั่นเนี่ย18ฉะกะอารมณ์อศีปิปิဖြစ်ตัวมาเนาะดาก็တော့จม้าရဲ့อตุยบ่เนาะดาฟ้องเสร็จเชิงน่ะยังก็มาเยจีเลยเนาะนำเมซีนเยပြီးတော့ไอ้นี่สาออกมาပဲရှိနေပြီးတော့จม้าတို့ฟ้องเสร็จมาเชิงมุဆိုရင်လဲအဲ့ဒါလဲဘာမှထိရောက်မှုရှိမှာမဟုတ်ဘူးเนาะโอเคจม้าတို့ฟ้องเสร็จเชิงมีပြီးฟ้องเสร็จเชิงมีပြီးဆိုလို့ရှိရင်จม้าတို့ခွေလန်းကိုညှောင်းဝေးမယ်เนาะအခွေလန်းညှောင်းဝေးမယ်ဘာဖြစ်လို့လဲဆိုရင်တော့ဆက်ဆက်သမောကုမ္ပဏီကပေးထားတဲ့ဒါအခွင့်အလန်းတစ်ခုအခွင့်အလန်းကောင်းတစ်ခုပေါ့နော်ဒီလိုကောင်းတဲ့အခွင့်အလန်းကိုမိတ်ဆွေတို့ရဲ့ကိုယ့်ရဲ့မိတ်ဆွေကိုကိုမျှဝေတဲ့နေရာမှာနော်သူ့ဘဝအတွက်လုံးဝပြောင်းလဲနိုင်တဲ့အခွင့်အလန်းတစ်ခုဖြစ်တယ်ဟုတ်တော့အဲဟုတ်တယ်မလားဒီထဲမှာမိတ်ဆွေတွေဘဝတွေပြောင်းလဲသွားတဲ့လူတွေအများကြီးရှိတယ်ရှင်နော်အဲ့ဒီမှာဆိုရင်သူ့ဘဝကိုပြောင်းလဲနိုင်တဲ့ဒီအခွင့်အလန်းတစ်ခုကိုမိတ်ဆွေတို့ကအပြည့်အဝသူ့ကိုမမျှဝေနိုင်ဘူးဆိုလို့ရှိရင်ဒါသူလည်းအပြည့်အဝရမှာမဟုတ်ဘူးဟုတ်တယ်လားနော်အဲ့ဒီအတွက်ကြောင့်မလို့မိတ်ဆွေတို့ဒီစီးပွားရေးရဆိုရင်နော်မိတ်ဆွေတို့ဘလောက်ထိမျှဝေနိုင်လဲအဲ့ဒါမိတ်ဆွေတို့ရဲ့ဘဝအပြောင်းအလဲလဲဒါဆက်နွယ်မှုရှိတဲ့ရှင့်เนาะဒီစီးပွားရေးမှာများများမျှဝေနိုင်လေလေများများကူညီနိုင်လေလေမိတ်ဆွေတို့ဘဝများများအောင်မြင်လေလေပဲရှင့်เนาะဒီငါတသမလေးเนาะကျွန်တော်တို့အခွင့်အလမ်းကိုမျှဝေတဲ့နေရာမှာယုံကြည်ချက်ရှိနေကိုယ့်ရဲ့လုပ်ငန်းကိုเนาะသူ့ဘဝတကယ်လုံးဝပြောင်းလဲနိုင်လေဆိုတော့ဒီအခွင့်အလမ်းတစ်ခုကိုမိတ်ဆွေတို့ကယုံယုံကြည်ကြည်နဲ့เนาะကိုယုံယုံကြည်ကြည်နဲ့သူ့ကိုအခွင့်အလမ်းပေးနိုင်ရမယ်ရှင့်เนาะအဲ့ဒါငါတသမလေးโอเคမျှဝေပြီးသွားပြီเนาะမိတ်ဆွေတို့မျှဝေပြီးသွားပြီဆိုလို့ရှိရင်ငါတသမငါကျမတို့သူ့အောင်မြင်ဖို့အတွက်ကျမတို့သူ့ကိုပြန်လဲပြီးမှဆက်သွယ်ရမယ်ရှင့်เนาะ follow up လို့ခေါ်တာပေါ့เนาะဒီလုပ်ငန်းမှာဆိုရင် follow up လို့ခေါ်တယ်เนาะအဲ့ဒီမှာဆိုရင်မိတ်ဆွေတို့ရဲ့ကျမတို့ဒီခုနကတော့ကျမတို့လောက်ရတဲ့နမယ်စရင်တွေဒီဖုန်းဆက်ချိန်တာတွေဒီဒီအခွင့်အလမ်းမျှဝေတာတွေဒီပေါ့နော်ဒါတွေအားလုံးကဆိုဒီလုပ်ငန်းရဲ့ 30% လောက်ပဲရသေးတယ်နော်ကျန်တဲ့90ရာခိုင်နှုန်းဒီမိတ်ဆွေတို့အဲ့ဒါ follow up နဲ့ဆိုင်တယ်ရှင့်နော် follow up ကျမတို့follow up ဆိုတဲ့အဓိပ္ပာယ်ကကျမတို့ပြန်လဲเนาะပြန်ဆက်တွေ့တာပေါ့เนาะပြန်ဆက်တွေ့တာเนาะဟိုတို့ Facebook မှာဆိုရင်เนาะအောင်မြင်တဲ့လူတွေဆိုကျမတို့ follow up လုပ်တယ်လေဟုတ်တယ်မလားเนาะသူနောက်ကိုကျမတို့ကသူဘာတွေတင်လဲသူဘလို့အသွေးခေါ်တယ်လဲသူဘလို့ status တွေတင်လဲကျမတို့သူနောက်ကိုလိုက်တာပေါ့เนาะသူနောက်ကိုလိုက်တယ်ဒီစီးပွားရေးမှာစစ်သူနောက်ကိုလိုက်ဖို့အတွက်ကျမတို့ follow up လိုက်တာမဟုတ်ဘူးသူကိုနောက်ကိုလိုက်လာဖို့အတွက်เนาะသူကိုရဲ့နောက်ကိုလိုက်လာဖို့အတွက်သူနှစ်စနစ်တည်းဝင်လာဖို့အတွက်เนาะဒီလိုမျိုးကိုအောင်မြင်တယ်လို့မျိုးသူအောင်မြင်နိုင်မို့တော့ကျမတို့က follow လိုက်ရမယ်ကျမတို့စူးစမ်းရမယ်အချက်ပေါ်တော့ follow up ကတကယ်လို့ကျမတို့ follow up like နီးမမှန်ဘူးဆိုလို့ရှိရင်เนาะ follow up like ပုံ like နီးမှားခဲ့မယ်ဆိုလို့ရှိရင်လည်းကျမတို့အိတ်ပေါက်ပေါက်နဲ့ပေါ့နော်အပလိုင်းပေါက်ပေါက်နဲ့ကျမတို့ဖားကောက်တာနဲ့အတူတူပဲရှင့်ဟုတ်ဟုတ်လားအဲ့မှဆို follow up ကအောင်မြင်တဲ့ follow up ဖြစ်ဖို့တော့ကျမတို့လိုအပ်တယ်เนาะဒီမှာ90ရာခိုင်နှုန်းဒီ follow up နဲ့အကျုံးဝင်တာဖြစ်တယ်မိတ်ဆွေတို့เนาะဒီ9.5မှာမိတ်ဆွေတို့ကတကယ်ကိုလုံနိုင်တယ်ဆိုလို့ရှိရင်မိတ်ဆွေတို့ဒီစီးပွားရေးမှာတစ်နှစ်အတွင်းလဲလုံးဝအောင်မြင်မှုကိုတေချာပေါက်ရနိုင်တယ်ရှင်เนาะတကယ်လို့ကျမတို့ follow up လိုက်တာအဆင်မပြေဘူးနော် follow up လိုက်တဲ့နေရာမှာကျမတို့လူတယောက်ကိုကျမတို့ပြန်လဲဆက်တွေ့ရတာအဆင်မပြေဘူးပေါ့နော်ပြန်လဲဆက်တွေ့တဲ့နေရာမှာ तू ကဖုန်းမကင်ဘူးအဲ့လိုမျိုးနော်အဲ့ဒီမှာဆိုရင်ကျမပြောချင်တယ်ပေါ့နော် follow up ဆိုတဲ့အဓိပ္ပာယ်ကဘယ်လိုမျိုးလဲဆိုရင်ပေါ့နော်ဥပမာ तू ကိုပျက်စီးအကြောင်းနေပေါ့နော် तू ထောက်ကုန်နေပေါ့နော်ကျမတို့ရဲ့သွားတိုက်ဆေးနေနော် तू တောင်းရမယ့်ပျက်စီးပါပဲအဲ့ဒီပျက်စီးတွေကို तू တောင်းဖို့အတွက်ပေါ့နော်ကျမတို့ဒီထောက်ကုန်နေနဲ့ပတ်သက်တဲ့ဒီအချက်အလက်တွေကိုကျမတို့ကသူ့ကိုပြန်လဲပြီးမှထောက်ကုန်ရဲ့သတင်းတွေကိုကျမတို့ပြန်လဲပြီးပြောပြပေးရတယ်ပေါ့เนาะနောက်ဘလို့ရှိလုပ်ငန်းသတင်းလုပ်ငန်းဆိုကျမတို့မှာ system ရှိတယ်เนาะကျမတို့ရဲ့ system မှာဆိုရင်တကယ်လို့ဒီလိုတင်တန်းတွေတက်မယ်ဆိုရင်ကျမတို့နီးစနစ်နဲ့ပူးပေါင်းမယ်ဆိုရင်ပေချာပေါင်းအောင်မြင်နိုင်ရဲဆိုတော့ဒီလုပ်ငန်းအကြောင်းလေးတွေကျမတို့ပြန်လဲပြီးမှမျှဝေခြင်းအဖြစ်ကျမတို့ follow up လုပ်လို့ရတယ်ပေါ့เนาะအဲ့ဒီမှာဆိုရင်မိတ်ဆွေတို့ရဲ့တကယ်ပေါ့เนาะတကယ် follow up เนาะဒီ follow up ကအမိတ်ဆွေတို့ရဲ့ပြန်လဲဆက်တွေ့တာကတော့သူပျက်စီးသုံးဖို့လောက်နဲ့မဟုတ်ဘူးပေါ့နော်ဒီထက်ပိုပြီးလေးလံ့မှုရှိရမယ်နော်သူလုပ်ငန်းလုပ်ဖို့ထက်ကိုမှဒီထက်ပိုပြီးမှ
เลี้ยน้ำมูชียามไม่บ่เนาะจะเกล้อแต่โชว์ลูดีเนาะพี่ซีโตเน่เนาะอันเล่าเล่าเด็ดพี่ซีโตเน่อันเล่าเล่าเด็ดทำไปไหมคณะตรงนี้ลาเราหนีรู้ชื่อตัวว่าปุ๋ยแบบไหมเปลี่ยนอะไรไปด้วยตัวคุยแล้วเปลี่ยนยาวีได้เนี่ยอะไรมาตัวตั้งเงี้ยจริงหมดเปลี่ยนอะไรไปด้วยไม่เสร็จไม่เสร็จเปลี่ยนได้เนี่ยอะไรมาตัวเราไม่ได้บัวเนาะเราไม่ได้ขาจารอตัวเรียโอ้กูปุ๋ยแบบไหมช่างว่าละบัวเนาะสกัดเปลี่ยนเลยสายเลยตัวมาปูไม่มายีเราเอ็งมีอะไรแต่จะมากูรายส่วนอีบัวเนาะแต่เชิงตะคู่ที่จะมาโอ้ยัดตีแกอะไรบัวเนาะเอ็งมีเฮ้ยแบบไม่ลงอาศัยตัวเราไม่ยากอะไรบัวเนาะไม่รู้เลยเอ็งส่วนอีไม่สวยเลยตัวแล้วมาแข่งนะบ่เนาะเบี้ยวไม่สวยเนาะแต่จำมาลบ follow up ดีกูเนี่ยดูดูบ่เนาะกูว่าตู้เอาเงินเสียเช่นเนี่ยสุดเลยกูอยากจะเก็บใส่เนาะหูนั่งลงนาเลยหูที่ใส่เทียนเนี่ยจะเก็บตู้เอาเงินรู้ได้ใส่เนี่ยจะมาดูสวยขมเองสุดเลยชิ้นไปดูมาสู้จะมาดูเนี่ยดูดูบ่เนาะแล้วตัวเราไก่หมดตัวแต่ตัวแล้วแข่งเนี่ยบ่เนาะแต่แล้วส่วนยังจะมาดู follow upแน่ๆเลยค่ะแค่ชีเดียวสุดจะมาเราเปลี่ยนมีเสื้อสีใหม่เนาะมาน้าวเปลี่ยนสาวละมาบอกน้าวเปลี่ยนสาวละไหมจะมาเราอีบลูริมยาวอีทาราเลยเนาะไอ้ตัวคุยแล้วมันมีโลละเนาะจะมาเราเช่าละปีได้ใช่ไหมตัวคุยแล้วกูมันมีโลมาเป็นสุดลูไรลูไรนี่เล่าตัวคู่กูเล่าดอกไม้สวยตัวตัวบ่เนาะแต่เนี่ยสมาตัวเล่าเด้อเนาะไม่ใช่รู้แล้วขนาดมันตัวอยู่เช่นแต่เนี่ยสมาตัวเล่าด่าเนาะแต่เนี่ยสมัยตัวเล่าจะสวยถ้าสวยตีจ้าเลยตัวคุยแล้วไปได้เนี่ยเช่าละบ่เนาะอัจฉะละปี้ท่าได้เนี่ยมาแน่ๆเลยรู้อัจฉะดิชิโลเนาะถ้าสมมุติกูกูเป็นเนี่ยรู้อัจฉะกูเปลี่ยนเสื้อสีมั้ยเปลี่ยนต้งตัดอ่ะบ่เนาะวีบันคายน่ะไม่เข้าผู้ชิต้งตัดอ่ะกูกูต้งตัดมาเว้ยกูอ่ะดิแทบปูไปแล้วนอกแทบจะซี่นอกแทบจะซี่จ้วนจิ๋มหมู่ริอ่ะลามั้ยเนาะเออส่วนโอเคเหมี่ยวเหวท่าอ่ะแหละอคุ่ยแลนก้องๆมั้ยจ๊ะมารู้เหมี่ยวเหวท่าอ่ะเนาะอัจฉะละอกงคอมมูนีอ่ะอ้าตาเจ็ดดูแล้วจ๊ะมาบอกป่ะเลยทุ่งกงนี่แหละก้องเนี่ยสุดแล้วดิทุ่งกงบลาธิอี้อวยชื่อแล้วสุดแล้วจ๊ะมารู้แชร์ป่ะท่าแหละตะเก๋ซุยหม่อเนาะเอ้อจ้ะจม้ารู้เปลี่ยนพี่มาเปลี่ยนเสื้อซิมแห่จม้ารู้ฟงเซ็ตเชิงในเนี่ยมาจม้าบลูจม้ารู้นี่บลูမျိုးပြောပြီးတော့ฟงเซ็ตเชิงท่าလဲပေါ့เนาะတချို့อ่ะရှိတယ်เอ้ซีวายิตะคู่ရှိတယ်ပေါ့เนาะလိလကြီးဆိုင်มาย่าလာမย่าလာတော့မသိဘူးအဲ့လိုမျိုးဖုန်းဆက်ချိန်ထားတာလည်းရှိတယ်ငါလည်းမသိဘူးရမယ်တော့ထင်တာပဲလာတို့တွေအတူတူလောက်ကြည့်မယ်အဲ့လိုမျိုးကိုကိုရာရဲ့ဖုန်းဆက်ချိန်တာကိုဥပုပ်လေးကစားသလိုမျိုးဖုန်းဆက်ချိန်ထားတာလားဒီซีวายิอ่ะတက်သေးလေးမြင်ရင်တက်သေးလေးပဲเนาะကိုကအကြီးကြီးမြင်ရင်အကြီးကြီးเนาะအဲ့ဒါကြောင့်ကိုကဘလို့ဖုန်းဆက်ချိန်ထားတာလဲဒီကိုရဲ့မိတ်ဆွေတငယ်ချင်းကိုfollow up မလိုက်လို့မရအောင်အဲ့လိုမျိုးဘလိုမျိုးနီးနဲ့ဖုန်းဆက်ချိန်ထားတာလဲဘလိုမျိုးနီးနဲ့အရင်ဆုံးဟိုစကားပြောထားတာလဲပေါ့เนาะအဲ့ဆိုရင် okay ငါလဲဖုန်းဆက်ချိန်ထားတာပဲတေးကြတယ်ပေါ့เนาะတကယ်စီးပွားရေးလုပ်မယ်ဆိုတီတီကြီးကြီးနဲ့ငါဖုန်းဆက်ချိန်ထားတာပဲเนาะတကယ်ငါလဲလုပ်မှာပဲငါတေးကြတယ်ပေါ့เนาะအဲ့ဒါဆိုရင်မိတ်ဆွေတို့ပြန်ပြီးတော့နာမည်စင်းကိုပြန်သွားမယ်ပြန်စစ်မယ်ဘလိုလူကိုနာမည်စင်းပြုစုထားတာလေအဲ့ဒီလူကဂဲကြီးပဲစောနေတဲ့လူကိုလားအဲ့ဒီလူကဘဝမှာရည်မှန်းချက်မရှိတဲ့လူကိုတွားပြီးနာမည်စင်းရေးထားတာလားနော်ဘဝမှာဟိုဘလိုပြောမလဲအစ်စေးပဲနော်အဲ့လိုမျိုးလူတွေအများကြီးရှိတယ်ရှင်နော်ကျွန်တော်တို့ထိုင်းနိုင်ငံမှာနော်ရည်မှန်းချက်တွေပျောက်နေတဲ့လူတွေနော်အဲ့လိုမျိုးလူတွေကိုကျမတို့ကနာမည်စင်းသွားပြီးပြုစုထားမှာကျမတို့မစစ်ဆေးဘူးပေါ့နော်မစစ်ဆေးဘူးဆိုရင်လည်းကျမတို့နောက်ထပ်စစ်တွေမှာကျမတို့အလောလောရတာအစစ်မပြေမှုတွေဖြစ်နိုင်တယ်နော်သိကြတယ်နော်ဒီစီးပွားရေးရဆိုရင်ကျမတို့တွေကိုယ်နဲ့တူတဲ့တူနော်ကိုယ်နဲ့တူတဲ့လူတွေအများကြီးနဲ့အလောလောဆရာမလို့ဘူးကျမတို့ကိုယ်နဲ့တူတဲ့ဒူတွေနဲ့တာကျမတို့စီးပွားရေးလုံးလို့ရတာဖြစ်တယ်เนาะရည်မှန်းချက်မရှိတဲ့လူတွေကပျက်စီးသုံးရင်လည်းသုံးနေမယ်เนาะတို့လို့အဲ့ရင်တို့လာဝဲတာပဲเนาะဒါပေမဲ့ကို့အနေနဲ့စစ်ဆေးတက်ဖို့လိုတယ်เนาะစစ်ဆေးတက်ဖို့လိုတယ်အဲ့မှဆိုရင်နာမည်စင်းလဲအစင်ပြေတယ်เนาะတို့တွေနာမည်စင်းရေးထားတသိချာချာလေးပဲပြုစုထားတယ်เนาะအဲ့ဒီမှဆိုတချို့မိုက်ဆွေတွေရှိတယ်နာမည်စင်းကလုံးဝအရေးမကြီးဘူးတော့ထင်ရင်လည်းထင်နေမယ်နာမည်စင်းရင်မရေးတဲ့လူလည်းရှိရင်ရှိနေမယ်เนาะခေါင်းနဲ့ပဲမှတ်တာပေါ့เนาะခေါင်းနဲ့ပဲမှတ်တယ်တေးကြတာတခုတော့မိတ်ဆွေတို့ရဲ့ဟိုဘယ်ပြောမလဲခေါင်းနဲ့မှတ်နိုင်လဲဆိုရင်တော့ခေါင်းတာပေါ့เนาะဒါပေမဲ့ဒီစီးပွားရေးမှာနာမည်စင်းရင်ကဆိုရင်စာအုပ်နဲ့ခြာရေးမှာပဲအဆင်ပြေမယ်เนาะအဲ့ဒါကြောင့်တကယ်လို့နာမည်စင်းလဲโอเคကျွန်တော်စစ်ဆေးထားလဲဆိုရင်ကျွန်တော်တို့အိမ်မက်ပန်းနိုင်ကိုအရင်ဆုံးပြန်သွားမယ်အိမ်မက်ပန်းနိုင်ကဟိဒါဆိုရင်ကိုကိုရဲလူနေပြီပေါ့နော်ကိုဘာကြောင့်လောက်တာလဲကိုဘာကြောင့်လောက်တာလဲကိုရဲ့ရည်ရွယ်ချက်ကဘာလဲဒီစီးပွားရေးမှာပေါ့เนาะအဲ့ဒါနော်ဒီ5ဒသမ1 5ဒသမ2 5ဒသမ3 5ဒသမ4 5ဒသမ5ဒီ5ချက်စလုံးอ่ะဆိုရင်အားလုံးကအရေးကြီးတယ်နော်အရေးကြီးဆုံးလို့လည်းပြောလို့ရတယ်ဒါပေမဲ့
ติปีนี่นี่ปีตองไอ้ลมโยอเซ็งไล่ตัวล่ะဖြစ်ပါတယ်เนาะဒီနေ့ဆိုရင်ငါတတမတိไอ้မတ်ပန်းတိုင်းเนี่ยပတ်သက်ပြီးတော့ကျွန်မအချိန်လေးရှိသေးတဲ့အတွက်ကြောင့်မို့ကျွန်မแชร์ပေးချင်တယ်ရှင်เนาะโอเคสไลด์ไม่ยากရှင်โอเคပါเนาะโอเคဒီမှာဆိုရင်ไอ้မတ်ပန်းတိုင်เนาะအိမ်မက်ပန်းတိုင်လို့ကျမရေးထားရဲ့ရှင်မိတ်ဆွေတို့ပေါ့เนาะကျမတို့ဘဝမှာဖြစ်ချင်တဲ့အရာတွေရှိတယ်เนาะဒီလုပ်ငန်းလေးကိုကျမတို့ဝင်လာပြီဆိုရင်လည်းကျမတို့မျှော်မှန်းထားတဲ့အရာတွေရှိတယ်ရှင်เนาะကျမတို့ဖြစ်ချင်တဲ့အရာတွေကိုဒါ dream လို့ခေါ်တယ်ပေါ့เนาะ dream ဆိုတာဒါအိမ်မက်เนาะကျမတို့ဘဝမှာအိမ်မက်မရှိဘူးဆိုရင်ကျမတို့ဘယ်လိုမှမအောင်မြင်နိုင်ဘူးเนาะအဲ့ဆိုရင်ကျမတို့ဖြစ်ချင်တဲ့အရာတွေကတဖြည်းဖြည်းနဲ့ကြီးမားလာပြီးတော့မှဖြစ်ချင်စိတ်တွေတအားနမလွန်ကဲလာပြီဆိုတော့မှသာကျမတို့ပန်းတိုင်ဆိုတာကိုကျမတို့ကကူးပြောင်းရတာเนาะအိမ်မက်နဲ့ပန်းတိုင်ကလုံးဝမတူဘူးရှင်မိတ်ဆွေတို့ဒီအချက်ကိုအရင်ဦးဆုံးခွဲပါရှင်เนาะအိမ်မက်ဆိုတာကကြတော့လို့ရှိရင်ကိုယ့်ရဲ့စိတ်ထဲမှာအိမ်မက်ဘောနော်ဘလို့အိမ်မက်မျိုးဖြစ်ကျမတို့အချိန်ပေးရတာပဲဒါကြောင့်မလို့အိမ်မက်တစ်ခုမတ်တော့မယ်ဆိုလို့ရှိရင်ကျမတို့အကြီးကြီးကိုပဲမတ်ပါเนาะအိမ်မက်အကြီးကြီးမတ်ဒါမှပဲကျမတို့ပန်းတိုင်ကိုကူးပြောင်းလို့ရမှာဖြစ်ပါတယ်เนาะဘာဖြစ်လို့လဲပေါ့နော်အိမ်မက်ကဘာဖြစ်လို့ပန်းတိုင်နဲ့မတူရတာလဲအရင်ဆုံးကျမတို့ခွဲရမယ်နော်ကျမတို့ခွဲရမယ်ရှင်ကျမတို့ဘဝမှာဖြစ်ချင်တာ slide နည်းနည်းလေးထောက်ပေးပါရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့ဒီမှာဆိုရင်ပေါ့နော်မိတ်ဆွေတို့ကျမတို့ဘဝမှာအိမ်မက်ဆိုတာဖြစ်ချင်တဲ့စိတ်နော်ကျမတို့လိုချင်တဲ့စိတ်ပေါ့အဲ့ဒါကိုအိမ်မက်လို့ခေါ်တယ်ပန်းတိုင်ကကြတော့ရင်ကျမတို့ကသွားပြီးမှအစီအစဉ်ဆွဲတာပေါ့ဒီတာကိုပန်းနိုင်ချမှတ်တာပေါ့เนาะအဲ့ဒီမှာဆိုရင်မိတ်ဆွေတို့ကျမတို့ဘဝမှာဖြစ်ချင်တဲ့စိတ်တစ်ခုတည်းနဲ့ကျမတို့ဖြစ်ချင်တဲ့အရာတွေမဖြစ်လာနိုင်ပါဘူးเนาะဒီအိမ်မက်တစ်ခုတည်းနဲ့ကျမတို့ဘဝမှာမအောင်မြင်နိုင်ဘူးလို့ကျမပြောချင်တယ်ပေါ့เนาะအဲဥပမာပေါ့เนาะဥပမာကျမတို့တွေကျောင်းသားเนาะကျမတို့ကျောင်းနေဘူးတဲ့ဟုတ်တယ်မလားเนาะတကြောင်လုံးမှရှိတဲ့ကျောင်းသားတွေကိုမိတ်ဆွေတို့သွားမေးကြည့်လိုက်စာမွေးအောင်ချင်လားလူတိုင်းကတော့စာမွေးပွဲအောင်ချင်တယ်အမှတ်ကောင်းကောင်းရချင်တယ်နော်အမှတ်ကောင်းကောင်းရချင်တယ်လူတိုင်းចောင်းသားတိုင်းကအဲ့လိုမျိုးပဲဖြေကြတာပဲဒါပေမဲ့တကယ်အမှတ်ကောင်းကောင်းနဲ့အောင်ဝါတဲ့ចောင်းသားဘယ်နှယောက်ရှိလဲနော်ဒီလိုပဲကျမတို့လောကမှာတလောကလုံးကိုမိတ်ဆွေတို့မေးကြည့်အောင်မြင်ချင်လားလူတိုင်းကအောင်မြင်ချင်တယ်အခု success မောမှာလဲဒီအတိုင်းပဲရှင်နော်အခုကြည့်နေတဲ့မိတ်ဆွေတို့အားလုံးလဲဒီအတိုင်းပဲရှင်နော်လူရဲ့3000လောက်ရှိတဲ့ group မှာပေါ့နော်နော်အခုဝင်လာနားထောင်တာဘယ်တော့လဲနော်အောင်မြင်ချင်လားမဝင်လာတဲ့လူလည်းအောင်မြင်ချင်တယ်ရှင်နော်အဲ့ဒီလူ3000ဆလုံးကတို့အောင်မြင်ချင်လို့ပဲတို့ဒီကလူနဲ့ဒီအခွင့်အလမ်းနဲ့လာပြီး join လာဒီ project နဲ့ဟုတ်တယ်မလားဒါပေမဲ့ဘာကြောင့်လူအ ਨੇ စုကပဲအောင်မြင်သွားရတာလေနော်အဲ့ဒါဆိုရင်တေချာသွားပြီရှင်နော်ကျမတို့ဖြစ်ချင်တဲ့စိတ်တစ်ခုတည်းနဲ့တော့ကျမတို့ဖြစ်ချင်တဲ့အရာတွေမဖြစ်လာနိုင်ဘူးနော်ဒီအချက်ကိုအရင်ဆုံးသိရမယ်နော်โอเคကျမတို့ပန်းနိုင်ချမှတ်ဖို့လိုတယ်ပေါ့เนาะဟုတ်ကဲ့ပါနောက်ထပ် slide တစ်ခုလောက်เนาะကျမ slide ပါဖြစ်သွားတယ်မသိဘူးโอเคเนาะအဲ့ဒီမှာဆိုရင်မိတ်ဆွေတို့ကျမမေးချင်တယ်ပေါ့เนาะအောင်မြင်ချင်လားရှေ့မိတ်ဆွေတို့ကြည့်ရှုနေတဲ့မိတ်ဆွေတို့အားလုံးအောင်မြင်ချင်လားရှေ့เนาะနံပါတ်1ကျမမေးမယ်ပေါ့เนาะအားတချို့လူကအောင်မြင်ချင်တယ်အောင်မြင်ချင်တယ်ပေါ့เนาะအဲ့ဆိုရင်နောက်ထပ်တစ်ခါကျမထပ်မေးမယ်တကယ်အောင်မြင်ချင်တာလားမိတ်ဆွေတို့ဟမ်အဲ့ဆိုလေတချို့လူလဲဖြေနိုင်တဲ့လူလဲရှိအောင်မယ်ပေါ့နော်နောက်ထပ်တစ်ခါကျမထပ်မေးမယ်မိတ်ဆွေတို့တေကြလားရှင်ဆက်စမောမအောင်မြင်ချင်တယ်ဆိုတာတေကြလားဟမ်အဲ့လိုမျိုးကျမမေးမယ်ဆိုရင်ဒါလူတချို့ကဒီခေါင်းထဲမှာဒါ question mark တွေပေါ့နော်အများကြီးဟိဟုတ်လို့လားပေါ့အဲ့လိုမျိုးနော်ငါလုံးနိုင်ပါမလားဟမ်ဟိုဘယ်လိုပြောမယ်ဟိငါဒါဆိုငါဘယ်လိုလုပ်ရမလဲငါမှဒီလဲနေလဲမသိသေးဘူးရောအဲ့လိုမျိုးအသွေးတွေအများကြီးဝင်လာလိုက်မယ်နော်မိတ်ဆွေတို့ရဲ့ကျမပြောပြချင်တာကကျမတို့အောင်မြင်ဖို့ဆိုတာကကျမတို့ကိုယ်တိုင်လက်တွေ့သွားလုပ်မှအောင်မြင်မှအဲ့ဒါကနောက်ထပ်ကျမတို့လုပ်ရမှာအခုကအောင်မြင်ချင်လားဆိုတော့ဒီမေးခွန်းအဆင့်မှာပဲတချို့လူတွေကကိုယုံယုံကြည်ကြည်နဲ့မဖြေနိုင်တဲ့လူတွေအများကြီးရှိတယ်ရှင်เนาะအများကြီးရှိတယ်အောင်မြင်ချင်လားဆိုအောင်မြင်ချင်တယ်เนาะနောက်ထပ်ကျမတို့ဆက်မေးမယ်ဘာအတွက်အောင်မြင်ချင်တာလဲဘလူးဘဒူးအတွက်လုံးနေတာလဲတကယ်အောင်မြင်ချင်တာရောသေချာလို့လားအဲ့လိုမျိုးမေးခွန်းတွေကိုကျမတို့ထပ်မေးမယ်ဆိုရင်တချို့လူတွေမေးခွန်းမဖြေရတော့ဘူးသူတို့မှာဘယ်လိုပြောမလဲအများကြီးပဲเนาะကြောက်စိတ်တွေဝင်လာတယ်မတဲကွဲတော့ဝေဝါးသွားပြီသူတို့ဖြစ်ချင်တဲ့အရာက
เนาะแล้วจ้ามุโลอย่างโอ้อี้จี้แต่เฉยไม่สวยโหเนาะตะแกอ่อมีฉินเลยส่วนเบ้อเฉยมาเว้ยเบลโลเว้ยไม่สวยโหเยอ่อมีฉินเนสိတ်ก็เปลี่ยนป๊าနေရမယ်แต้กวยနေရမယ်ရှင်းလင်းနေရမယ်ရှင်เนาะไอ้မျိုးโหเมก้นตัดလို့เตနေတဲ့ပုံစံမျိုးမရဘူးရှင်ไม่สวยโหเนาะอย่างอี้จี้แต่เฉยจม้าโหตะแกโหมาကြီးကျယ်တဲ့စီးပွားရေးလုပ်ငန်းတစ်ခုနဲ့ကျမတို့က join ထားတာဖြစ်တယ်။စီမံကိန်းရှိတဲ့ချစ်၃နှစ်မှ၅နှစ်ပဲမိတ်ဆွေတို့တေချာပါဘဝပြောင်းလဲသွားနိုင်တယ်။နော်ဆက်ဆက်သမောမှတကယ်လုံးရင်တကယ်ရတဲ့ရှင်အဲ့ဒါကြောင့်မို့လို့အတိတ်ကဒီမေးကိုမှမိတ်ဆွေတို့ကပြက်ပြက်တတ်တာဖြစ်တတ်ဖို့လိုတယ်။ကိုတကယ်အောင်မြင်ချင်လို့လား။နော်အချောင်ရချင်လို့လာတာလားအချောင်မရဘူးရှင်ဒီစီးပွားရေးမှာကျမတို့တကယ်လုံးမှတကယ်ရမှာနော်လောကမှာတကယ်လုံးမှတကယ်ရတယ်ရှင်နော်အချောင်ရမယ်ဆိုကျမလည်းမလုပ်ဘူးဘာကြောက်လဲဆိုရင်တော့ကျမကိုယ့်ကိုယုံတယ်နော်ကိုယ်လက်တွေ့လုံးမှကိုယ်ကြိုက်တယ်ကိုယ်ရတာပဲကိုယ်ယူတယ်နော်အဲ့လိုမျိုးโอเคနောက်ထပ် slide တစ်ခုလောက်ပါ slide လဲအားကောင်းသွားဩ sorry ဟုတ်ကဲ့နော်ဒီမှာခုနကကျမပြောထားတဲ့အိမ်မက်မိတ်ဆွေတို့အိမ်မက်ဆိုတာဖြစ်ချင်တဲ့စိတ်ကအိမ်မက်ပဲနော်မိတ်ဆွေတို့လမ်းသွားတဲ့အင်းကြီးတထဲမိတ်ဆွေတို့တွေ့တယ်အင်းကြီးအရန်လာတယ်လိုချင်တယ်အဲ့ဒါအိမ်မက်ဖြစ်ချင်တဲ့ဆက်ရအိမ်မက်ပဲနော်မိတ်ဆွေတို့ဖုန်းတစ်လုံးဖုန်းဆိုင်ရှိကိုဖြတ်သွားတယ်ဖုန်း iPhone တွေ့တယ်ဟိငါအေးဖုန်းလိုချင်တယ်အဲ့ဒါအိမ်မက်ရှင့်နော်အဲ့ဒါအိမ်မက်လမ်းသွားတဲ့ကားအကောင်းစားတူကြီးငါတော့ငါအောင်မြင်လို့ရှိရင်အဲ့ဒီကားကိုငါရအောင်ဝယ်မယ်အဲ့ဒါအိမ်မက်ရှင့်နော်အဲ့ဒါအိမ်မက်เบลล่ามาတော့ဖြစ်သူများတွေဟာယာလူတွေตัดจ้าတယ်ဟာသူများတွေไดมอนด์တွေဖြစ်จ้าတယ်သူများတွေพลาตินัมโรบีတွေဖြစ်จ้าတယ်ဟီးငါလည်းဖြစ်မယ်ငါရအောင်လုပ်မယ်အဲ့ဒါအိမ်မက်ရှင့်เนาะအဲ့ဒါဖြစ်ချင်တဲ့စိတ်เนาะအိမ်မက်မှာဆိုရင်မိတ်ဆွေတို့အိမ်မက်အတုနဲ့အိမ်မက်အစစ်ရှိတယ်เนาะအိမ်မက်အတုဆိုတာဘယ်လိုမျိုးလဲဒီနေ့ပဲလိုချင်တာမနှက်ဖက်မလိုချင်တော့ဘူးเนาะအဲ့ဒီနေ့ပဲဒီကားစီးချင်တာမနှက်ဖက်မစီးချင်တော့ဘူးမေ့သွားပြီအဲ့လိုမျိုးအဲ့ဒါအတုတကယ်အိမ်မက်အစ်စ်ကြတော့ရှင်မိတ်ဆွေတို့တကယ်လိုချင်တဲ့အရာကပြက်သားတဲ့ဆိုလို့ရှိဘယ်တော့မှမပြောင်းလဲဘူးရှင်အိမ်မက်အစ်စ်ကမပြောင်းလဲဘူးဘယ်လိုအစင်မပြေမှုတွေပဲကြုံကြုံဘယ်လိုမျိုးအခက်အခဲတွေပဲရင်ဆိုင်နေရရင်ဆိုင်နေရမိတ်ဆွေတို့လိုချင်တဲ့ဒီအိမ်မက်ကတကယ်စစ်မှန်တယ်ဆိုလို့ရှိအချိန်တိုင်းအချိန်တိုင်းနော်ကိုတတိယနေရမယ်ကိုဖြစ်ချင်တဲ့အရာတခုကိုအကောင့်အထည်ပေါ်မယ်ဆိုတဲ့ကိုရဲ့စိတ်ကနော်အဲ့လိုမျိုးအများအားဖြင့်အချိန်တိုင်းတတိယနေရမယ်နော်အိမ်မက်အတုတွေကကြာလို့ရှိရင်အခြေအနေအပေါ်မှာမူတည်ပြီးတော့ပြောင်းသွားတယ်အခြေအနေကောင်းရင်အိမ်မက်တွေကကြီးလာတယ်အခြေအနေမကောင်းဆိုအိမ်မက်တွေကသေးသွားတယ်နော်အားကြောင်းစားမှငါတို့ဆောင်မွေးပွဲဖြစ်မယ်အောက်မယ်ဂုံလူ6ပါးလောက်ယူမယ်ဂုံလူ6ပါးလားနော်ရအောင်လုပ်မယ်house จองตัดละตะละ2ละ3ละสอสาเลยตะพี้ๆเนี่ยมาละบ่เนาะสาเลยตะพี้ๆเนี่ยมาละใช่มั้ยหิงา4บาทละတော့ย่าเมอ่ะ2วันละจ๋าတော့3บาทตาโหตะแก2กုံตะแกสามีบวยผีได้นี่จ๋าหิงาอ่อมแม่ละย่าหิงเนาะโอเคเลยဆိုပြီးတော့ไอ้လိုမျိုးအပြောင်းအလဲရှိတာเนาะအပြောင်းအလဲရှိတဲ့အိမ်မက်တွေอ่ะအတုเนาะအိမ်မက်အစ်စ်ဆိုတာဘယ်လိုနီးနေပဲဖြစ်ဖြစ်ငါဒီအရာကိုရဖို့အတွက်ငါဘယ်လိုပဲပေးဆရာပေးဆရာဘယ်လိုပဲငါစူးစမ်းရစူးစမ်းရငါရအောင်ယူမယ်ဆိုလဲစိတ်အဲ့တော့မိတ်ဆွေတို့ရဲ့ဒီစိတ်တွေကနေလာမှာเนาะအဲ့ဒါမှာတကယ်စစ်မှန်တဲ့အိမ်မက်တကယ်စစ်စစ်မှန်မှန်တဲ့မိတ်ဆွေတို့ကဒီအကောင့်အထည်ပေါ်လို့ရမှာဖြစ်တယ်ရှင်เนาะဒါကြောင့်မလို့ဒီငါတသမတစ်ကဆိုအရန်ကိုမှအရေးကြီးပါလေလို့ကျွန်မပြောချင်တယ်เนาะဟုတ်ကဲ့ပါ slide နဲ့ရွှေ့ပြပါဟုတ်ကဲ့ပါเนาะဒီ slide မှာဆိုရင်ညီမပြောချင်တာကမိတ်ဆွေတို့တေချာကြည့်ပါเนาะကြီးမားတဲ့ရည်မှန်းချက်အိမ်မက်အဲ့ဒါကစတင်ဖို့လောက်ပဲရတယ်ရှင်เนาะဒီဒါဒီစကားကိုကျမရဲ့ upline အကိုမင်းကျော်ဦးကိုတိုင်ကပြောခဲ့တဲ့စကားဖြစ်တယ်ဒီစကားကိုကျမကြားလိုက်တာနဲ့ကျမ 100% ကျမလက်ခံတယ်ဘာဖြစ်လို့လဲဆိုရင်ကျမတို့ဖြစ်ချင်တဲ့စိတ်ပဲရှိပြီးတော့အဲ့ဒီစိတ်တွေကဘလောက်ပဲကြီးကြီးကျမတို့စတင်ဖို့လောက်ပဲရတယ်နော်ကျမတို့ဖြစ်ချင်စိတ်ကြီးပြီးတော့မှကျမတို့ပန်းနိုင်ဘက်ကိုကူမရမယ်နော်ဒွိန်းနဲ့ဂိုးနဲ့ကမတူဘူးနော်သူတို့ပြောထားတယ်ပေါ့မိုင်လို့သူတို့ပြောထားတာနော်ပေါ့မိုင်ကျမတို့ပန်းနိုင်ချမှာပဲကျမတို့အောင်မြင်မယ်နော်ပန်းနိုင်ချမှာပဲကျမတို့အောင်မြင်မယ်တချို့အောင်မြင်တဲ့လူတွေကပြောတယ်ရှင်ကြီးမားတဲ့ရည်မှန်းချက်ရှိလို့ရှိရင်အောင်မြင်တယ်ဆိုတာအဲ့ဒါလုံးဝအဲ့ဒါအပေါ်ယံစကား
อปอยังสักาไอ้ลูกอ่ะตะเกเลยเอามีหมดอเส่แม่โหตูไม่ย่าเดโลตูเปียวนี่แหละเปียวนี่ไล่มั้ยเนาะจมารุผิดฉินในไซต์ทุกคนเนี่ยจมารุลงว่าอ้างาออมินฉินเนี่ยงาเลุ่นไหนเนี่ยบลาวไปเปียวนี่ว่าสิไม่สวยโหปั้นไหนมาฉ่ำแม่ตะยุ่ยไม่สวยโหลงว่ามาออมินไหนมุชิเนาะไอ้ห่าก็จีนเนาะไอ้จีนไม่เหนบีไม่สวยโหเยปั้นไหนเปลี่ยนฉ่ำบะผิดฉินในไซต์ทุกคนเนี่ยไม่สวยโหไม่ย่าวุชิจมารุแพลนซวยมั้ยเนาะจมารุมาอซีซั่นเนี่ยฉ่ำแม่ยามั้ยကျမတို့မှာဖြစ်ချင်တဲ့စိတ်တစ်ခုတည်းနဲ့လုံးဝမရဘူးကျမတို့ပန်းနိုင်ချမှတ်ရမယ်ပန်းနိုင်ကိုကျမတို့ကူရမယ်เนาะပန်းနိုင်ကိုကူရမယ်ရှင့်เนาะပန်းနိုင်ချမှတ်တာဘယ်လိုလဲโอเคကျမမိတ်ဆွေတို့เนาะလူရဲ့ဘလောက်ရှိလဲတော့မသိဘူးเนาะကျမပြောချင်တယ်မိတ်ဆွေတို့ရဲ့ဒီပါပြီလို့ဒီအိမ်မက်ပန်းနိုင်နဲ့ပတ်သက်ပြီးတော့ကျမဘာကြောင့်ဒီလိုမျိုးလာပြောနေရတာလဲဆိုရင်ကျမကိုယ်တိုင်လည်းအိမ်မက်ပန်းနိုင်နဲ့မပြတ်သားခဲ့လို့เนาะပန်းနိုင်မချမှတ်နိုင်ခဲ့လို့ကျမအချိန်တစ်ခုတောင်မှကျမဒီလုပ်ငန်းမှာကျမအချိန်ပေးခဲ့ရတဲ့เนาะမိတ်ဆွေတို့ဘယ်သူမှနောင်မကြဘူးရှင့်မိတ်ဆွေတို့သိတယ်ဆိုလို့မိတ်ဆွေတို့ချက်ချင်းပြောင်းယုံပဲเนาะအဲ့ဒါကြောင့်ဘာဖြစ်လို့လဲဆိုရင်ကျမတို့ဒီ၅တသမတိအိမ်မက်ပန်းနိုင်ကိုမိတ်ဆွေတို့ကိုယ်တိုင်ကကွက်ကွဲပြပြနဲ့ဘောနော်ပန်းနိုင်ကမချမှတ်နိုင်ဘူးကိုဖြစ်ချင်တဲ့အရာတစ်ခုကိုဖြစ်ချင်တဲ့စ조사နေတာပဲဒါပေမဲ့ပန်းနိုင်ကိုမချမှတ်ပဲနဲ့ကိုရက်တည်နေမယ်ဆိုလို့ရှိရင်ကျမတို့နောက်မှာတကယ်အောင်မြင်ချင်တဲ့သူတွေသူတို့လိုက်ရတယ်ဆိုလို့ရှိရင်မိတ်ဆွေတို့ရဲ့သူတို့ကိုအိမ်မက်ပန်းနိုင်တွေကိုရှိလာအောင်မိတ်ဆွေတို့ကိုယ်တိုင်လည်းချမှတ်ပြမှာမဟုတ်ချမှတ်ပြနိုင်မှာမဟုတ်ဘူးပြီးလို့ရှိရင်သူတို့မှာဖြစ်ချင်တဲ့စိတ်တွေအိမ်မက်တွေရှိမယ်ဆိုရင်တော့မှသူတို့လောက်လာအောင်မိတ်ဆွေတို့အင်အားပါဝါပေးနိုင်မှာမဟုတ်ဘူးရှင့်เนาะဒါကြောင့်မလို့ဒီအချက်ကအရန်ကိုအရေးကြီးတယ်မိတ်ဆွေတို့ရဲ့เนาะအိမ်မက်နဲ့ပန်းနိုင်ကိုမိတ်ဆွေတို့အရင်ဆုံးခွဲပါပြီးလို့ရှိရင်မိတ်ဆွေတို့ဖြစ်ချင်တဲ့အရာတစ်ခုကိုတတ်မှတ်ပြီးတော့မှမိတ်ဆွေတို့ပန်းနိုင်ချမှတ်ပါလို့ဒါအညှောက်ရချင်တဲ့ရှင့်เนาะဟုတ်ကဲ့ပါကျမတို့ဒီအရာတစ်ခုကတေချာသွားပြီကျမတို့ဖြစ်ချင်တယ်ဆိုတာတေချာသွားပြီเนาะပေးကြွားပြီဆိုရင်ပန်းနိုင်ဘက်ကိုပြောင်းလာပြီဆိုလို့ရှိရင်လေအဲ့ဒီလူ ਆ လေဥတီချက်ရှိလာတယ်ရှင့်เนาะပလန်တွေချလာတယ်เนาะဘလို့လောရမှာလဲเนาะဒီအရာတစ်ခုကိုငါရဖို့အတွက်ဥပမာဒီရာသူကိုငါရဖို့အတွက်เนาะကျမတို့လုပ်ငန်းမှာဆိုရင်ဘာတွေလောရအောင်မှာလဲဘာတွေထပ်တင်ရအောင်မှာလဲဘသူစီမှာအကြံဉာဏ်သွားတောင်းရမှာလဲနော်ဘဒူကို focus လောက်ရမှာလေဘဒူနဲ့သွားပြီးမှဆွေးနွေးတိုင်ပင်ရမှာလေစသဖြင့်တဲ့နှစ်သုံးလေးဆိုပြီးကျမတို့အစီအစဉ်တွေဆွဲလာတယ်ရှင့်နော်ပလန်မရှိဘူးဆိုလုံးဝမအောင်မြင်ဘူးနော်ဒီမှာမှမဟုတ်ဘူးကြိုက်တဲ့ညမှာသွားလို့ရှင့်ပလန်ရှိမှအောင်မြင်တယ်နော်ပလန်ရှိရမယ်နော်ပြီးလို့ရှိအချိန်တိုင်းအချိန်တိုင်းဘယ်လိုခြေနေမျိုးပဲရောက်နော်ဘယ်လိုအစင်မပြေမှုတွေပဲကြုံဘယ်လိုအခက်အခဲတွေပဲရှိကျမတို့ပဲအချိန်မှာပဲမေးအောင်မြင်မယ်ငါပြစ်အောင်လုပ်မယ်ငါပြစ်နိုင်တယ်ငါပြစ်နိုင်တယ်ဘာဖြစ်ဆိုရင်တကယ်လိုချင်တဲ့စိတ်ကပြင်းပြနေပြီအထဲမှာဒီတာကိုမှမရဘူးဆိုလို့ရှိရင်လုံးဝမဖြစ်နိုင်တော့တဲ့အခြေအနေတစ်ခုဖြစ်နေပြီเนาะအဲ့လောက်ထိမိတ်ဆွေတို့သူ့ကိုတည်ရနေပြီဆိုလို့ရှိရင်မိတ်ဆွေတို့တေကြတယ်အဲ့ဒါပန်းနိုင်ဘက်ကိုကူးလာပြီရှင့်เนาะပန်းနိုင်ဘက်ကိုကူးလာပြီအခက်အခဲကတသေးလေးပဲကြံတော့တယ်เนาะကျွန်တော်တို့ဖြစ်ချင်တဲ့ဒီပန်းနိုင်ကလည်းကျွန်တော်တို့ရင်ဘတ်ထဲမှာရှိပြီးအများကြီးလိုချင်တဲ့စိတ်တွေအဲ့ဒီပန်းနိုင်ကိုရမှဖြစ်မယ်အဲ့ဒီပန်းနိုင်ကိုရမှပဲကျမတို့ဘဝမှာကျမတို့ဘာတွေဆက်လုပ်ရမလဲဘလို့မျိုးတွေလဲအဲ့လိုမျိုးတွေဖြစ်လာတယ်เนาะအခက်အခဲဆိုတာသူဟာနဲ့သူเนาะသူဟာနဲ့သူဖြစ်ချင်တဲ့စိတ်ကိုရင်ဘတ်ထဲမှာထားပြီးတော့အခက်အခဲကိုကြတော့ခေါင်းမလောက်ပဲထားတော့တယ်သူရောလို့မရဘူးရှင့်မိတ်ဆွေတို့ကျမတို့အရာတစ်ခုကိုကျမတို့ဖြစ်ချင်တဲ့ဥပမာဒီ2023เนาะမင်္ဂလာနှစ်တစ်ပါเนาะအဲ2023ဒီတစ်နှစ်မှာဒီ12လမှာမိတ်ဆွေတို့ဝင်ငွေဘလောက်ရအောင်မိတ်ဆွေတို့လုံးမလဲမိတ်ဆွေတို့တတ်မှတ်ရမယ်ရှင့်ကိုလိုချင်တဲ့ပန်းတိုင်းကိုကိုချမှတ်ရမယ်ဒီ12လမှာเนาะ3လမှာဘလောက်လဲ6လမှာဘလောက်လဲ6လမှာဘလောက်လဲ12လမှာဘလောက်လဲဒါရေသူရေလက်ရေရှည်ဆိုပြီးမိတ်ဆွေတို့ကပန်းတိုင်းကိုချမှတ်မယ်နော်အဲ့ဒါကြောင့်ကျမတို့ဖြစ်ချင်တဲ့အရာနဲ့အဲ့ဒီမှာကြုံလာတဲ့အခက်အခဲတွေကိုကျမတို့သွားပေါင်းလိုက်မယ်ဆိုရင်ကျမတို့ဖြစ်ချင်တဲ့အရာဘာဖြစ်ချင်လို့ဖြစ်ချင်မှမသိတော့ဘူးရှင့်အကလုံးကဓာတ်ပြေကုန်ရောနော်အဲ့ဒါကြောင့်ကျမတို့တကယ်အောင်မြင်ချင်ပြီးပန်းနိုင်ချနိုင်ပြီဆိုရင်လုံးဝကိုကျမတို့ဖြစ်ချင်တဲ့အရာကိုကျမတို့ကာကွယ်နိုင်ရမယ်နော်ကာကွယ်နိုင်ရမယ်ဘယ်လိုမျိုးပဲဖြစ်နေပါစေငါရအောင်လုပ်မယ်နော်ဘယ်လိုမျိုးပဲငါပေးဆက်ရပေးဆက်ရဘယ်လိုပဲငါအနစ်နာခံရနစ်နာခံရငါတော့ရအောင်လုပ်မယ်အဲ့ဒီလိုမျိုးပြတ်သားနေရမယ်ရှင်းလင်းနေရမယ်ရှင်းတကယ်လို့မပြတ်သားသေးဘူးအကြောင်းပြချက်တွေပေးနေတယ်ဆိုသေကြတယ်မိတ်ဆွေတို့ဖြစ်ချင်တဲ့စိတ်ပဲရှိတာပန်းတိုင်းဘက်ကိုမရောက်သေးဘူးနော်ဟုတ်ကဲ့ပါနောက်ထပ်တမျက်နှာလေးတွားမယ်โอเคနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်
เอลิมาส่วนยังไม่สวยหรอกเนาะพี่เชนเลยใส่บอกพี่เชนเลยใส่เนาะคุณน้าเราจะมาเปลี่ยนแป้งไทยสุดเลยยากว่าเนาะจะมาลูไฟบ่เนาะจะมาลูเย่ไฟอยู่ประตูมาลาเทไปลูไม่ยากบุษย์เนาะจะมาลูเย่ไอแม่แป้งไหนอยู่ประตูมาลาชาแม่ไปลูไม่ยากบุษย์เช่นมาเอาเมียว่าเลยกางส่องเลยดีตัวเลยนี่แล้วเราไปปีไหนนะเช่นเนาะจะมาลูพิชเนี่ยใส่กันจะมาลูยิมบัตเดียร์นี่ที่ออริจินัลยิมบัตเดียร์นี่ทว่าละเลยยามาจะเกิดเส้นมันละประตูมาลาบิพยาไปลูไม่ยาวที่มาต้องยาแป้นเนี่ยเต็มเว้ยบิดอโลชินซีโอเมสันโนพักกิกาย่อสูบบิดอยิมแป้นไหนช้ำแทบไปลูไม่ยาวจะมาลูยิมบัตเดียร์จะมาลูโกรันพิชเนี่ยใส่ชิมายามาเนาะไอ้หลุมโยโกอะยาตะคู่โกตั้มมาลาบิโกอะยันโหลจินตวามิโซโลชิยไม่สวยโลเยโดเยอินอาพาวายาละเดอะยันนะมาอสวนทัดเดไอ้ดิอินอาพาวาไอ้ดิอินอาพาวากะลิเบดูเบกองเบวามาลาบิเพ็ดซีโลไม่ย่ารอวุชิเนาะจมารุผิดฉินเนใส่ตะอ้าวมาเปลี่ยนปะลาบิเนาะเอ้อล่ะสอยิงโกโกไทงะตั้มมายามะดิปานไนโกโกโกไทงะเนาะเบดูตูอุตยามาลาบิแท้ไปโลไม่ย่าบุเนาะน้าวิไม่สวยรู้กูได้เลยประตูมาตัวไอ้ปั้นไหนช้ามาเปรูไม่ยากทีนี้จะมาลาวิเปียวเลยสุดแล้วจะมานีแลนเลยเปียวมาเปรูยากอ่ะน้าไม่สวยรู้สีลาเอาเลยจะมารู้แท้เปรูไม่ยากเนาะทีรู้เล่าบาลาเนาะทีรู้ไอ้จี้ๆเลยนี่สาวบาลาไอ้ที่เองเปรูยากไม่ยากบุ้งเข้ามาละแต่แกกูยังยิ้มแบบเดียร์นี่ลามาแต่แกเส้นมันนะเนาะแต่แกเส้นมันนะยังโง่เยจี้เลยใช่เนาะไม่สวยรู้ลามาอันนาแกปอนเนาะอันนาแกเบลูไอ้မျိုးเนี่ยနေခြင်းလေဘလူကားမျိုးစီးခြင်းလေဝင်ငွေဘလောက်ထိမိတ်ဆွေတို့လောက်မှာလဲเนาะအရန်ကိုမှအရေးကြီးတယ်သိကြနေရမှာပြတ်သားနေရမှာပုံတွေလည်းမြင်နေရမှာကားဘာရောင်းလဲအဲ့လိုမျိုးကိုလိုချင်တဲ့အရာတစ်ခုကကိုကိုတိုင်းကပန်းတိုင်းချမှတ်မှာပဲကိုကိုတိုင်းကအကောင့်အထည်ဖော်လို့ရနိုင်မယ်เนาะမိတ်ဆွေတို့မြင်ဘူးလားရှင်တချို့လူတွေမိတ်ဆွေတို့ရဲ့သူတို့ဘဝမှာအလောက်ဆိုလဲအမျိုးစုံသူတို့လောက်တယ်ရှင်ปะสันยาก้องอะลบเปียงเนาะปะสันงายาปูแล้วเปียงน่ะเว้ยยาเลยปะสันยาแล้วปะสันโหไอ้งูสุปุ๊ปุ๊อะแตอยู่ตะคู่ล่ะยาละแต่แม้ตรุอ่ะบาเปียวแล้วဆိုရင်တော့งาบัวมางาผิดฉินเนี่ยอะไรอ่ะตะคู่มาไม่ผิดล่ะบูเด้เนาะตะเกร้อไอ้ห่าลงอ่ะไม่หอบวุชิไอ้นี่หลูโกดายก็บาผิดฉินโลผิดฉินมันตู่ไม่ติดอ่ะအဲ့ဒါကြောင့် तू ပန်းတိုင်းမချမှတ်တတ်တော့ကြောင့်မလို့ तू ဘာအရာတစ်ခုမှ तू ဘဝမှာအကောင့်အထည်မပေါ်လာတာเนาะကျမတို့ဖြစ်ချင်တဲ့စိတ်တစ်ခုတည်းနဲ့တော့ကျမတို့ဖြစ်ချင်တဲ့အရာတွေမဖြစ်လာနိုင်ဘူးကျမတို့ပန်းတိုင်းချမှတ်ကျမတို့ပလန်တွေရေးဆွဲမှကျမတို့အကောင့်အထည်တွေအစီအစဉ်တွေဆွဲမှပဲကျမတို့ရမယ်เนาะအဲ့ဒါကြောင့်အရန်ကိုမှအရေးကြီးပါတယ်လို့ပြောချင်တယ်เนาะโอเคအဲ့ဒါဆိုရင်မိတ်ဆွေတို့ရဲ့အိမ်မက်ပန်းတိုင်းမတူတဲ့အကြောင်းဒါကျမလာပြီးတော့မျှဝေပေးတယ်ไอ้แม่ปันน่ะตีซ่องมั้ยเนาะตีซ่องมั้ยป่ะตีซ่องได้เฉยมาจม้าลาพี่รอญ้าเวไปชินเลยแม่สวยโตก้าวได้อัจฉะเล่ฤสิยินแหละอยู่ต้องลงยาเลยบลูตีซ่องยาล่ะเลยเนาะแม่สวยโตติดตัวพี่อ๋องารู้ผิดฉินในไส้ทุกข์เดเนี่ยเนาะงารู้ผิดฉินในอาหารไม่ผิดล่ะนายรู้สรอ่ะตีจาวาพี่ถ้าสงงารู้ปั้นน่ะช้าแม่ยามั้ยงารู้อสีเซนเนี่ยเยซวยยามั้ยเนาะเอ้าสงยินงารู้บลูตีซ่องยามั้ยป่ะเนาะโอเคจม้าหญ้าเวไปแม่ရှင်เนาะนัมเบอร์1อะยังโกอะเยจี้ได้แม่สวยโหแม่สวยโหโลจินเนี่ยยาดูเนาะยาจินเนี่ยวิงวยไอ้หลุမျိုးอะยาတွေကိုยาရှိဖို့အတွက်แม่สวยโหရဲ့นัมเบอร์1เนาะแม่สวยโหตိတ်จ่ายရမယ်ရှင်เนาะตိတ်จ่ายရမယ်ตะละอะตวินล่ะเนาะ2ละอะตวินล่ะ3ละอะตวินล่ะไอ้หลุမျိုးบายาดูแหละตိတ်จ่ายရမယ်ရှင်วิงวยอ่ะบลาวแหละအပေါ်မှာအပြင်နဲ့ဆိုရင်တော့ကျမတို့အိမ်ဆိုပြီးတော့မရဘူးပေါ့အိမ်ဆိုရင်တော့အိမ်တသေးလည်းဖြစ်နိုင်တယ်အိမ်ကြီးကြီးလည်းဖြစ်နိုင်တယ်အိမ်ကဘလောက်လဲဈေးကဘလောက်လဲเนาะအိမ်ကဘာအယောင်လဲသိကြနေရမယ်เนาะအဲ့ဒါတတ်မှတ်ချက်အရန်ကိုမှအရေးကြီးတယ်မိတ်ဆွေတို့ရဲ့မိတ်ဆွေတို့အဲ့လိုမျိုးသိကြမှပြတ်သားမှရှင်းလဲရှင်းလဲရမယ်ပြတ်လဲပြတ်သားရမယ်အဲ့လိုမျိုးရှင်းရှင်းလင်းလင်းမြင်နေရမှเนาะအများကြီးရှိစရာမလိုဘူးရှင့်အများကြီးရှိစရာမလိုဘူးနော်တို့ဘွားမှာဟိုတာလဲအရေးကြီးတယ်ဒါလဲအရေးကြီးတယ်ဟိုတာလဲဖြစ်ချင်ဒါလဲဖြစ်ချင်ဖြစ်ချင်တဲ့အရာတွေများလာလို့ရှိရင်ဘာတစ်ခုမှမဖြစ်လာတော့ဘူးအရေးကြီးတာတွေအရန်များလာလို့ရှိရင်လဲဘာတစ်ခုမှအရေးမကြီးတာနဲ့အတူတူပဲမိတ်ဆွေတို့ဘာမှလုံးဖြစ်တော့မှာမဟုတ်ဘူးဒါကြောင့်မလို့သိကြရမယ်ရှိမိတ်ဆွေတို့ဘာရာသူလဲဒီ2023မှာဒိုင်းမွန်လားန
เนาะโรบีล่ะแม่สวยโรย้านายเนี่ยเนาะอคุมาอเต้ဝင်ลาได้แม่สวยโรดีตะเน่มาแม่สวยโรอสวนกองจูซาไล่เตเตชาชาปลันชาปั้นไดนี่ชะแม่ยีซวยပြီးတော့ကိုရဲ့မိတ်ဆက်ထားတဲ့ကိုရဲ့ upline နဲ့တိုင်ပင်ရှင့်ဘာတွေလုံးရမှာလဲနော်ခိုးဝဲအကြောင်းထဲ့မပြောနဲ့ရှင့်နော်အဲ့ဒီခိုးဝဲငါတို့ဘာမှလုပ်လို့မရအောင်တကယ်ပန်းနိုင်ပြတ်သားတဲ့သူတွေကနော်အဲ့ဒါကြောင့်မိတ်ဆွေတို့ရနိုင်နေရှင့်တလောက်ဝင်ငွေဘတ်တသိန်းပြေးမလို့ဘူးရှင့်တေချာပေါက်ရတယ်တကယ်ပန်းနိုင်ပြတ်သားတဲ့သူတွေဆိုရင်နော်တကယ်လို့အကြောင်းပြနေသေးတယ်ဆိုရင်နော်တေချာတယ်ရှင့်အဲ့ဒါမိတ်ဆွေတို့ကဖြစ်ချင်တဲ့စိတ်ပဲရှိတာကိုကနေဘာမှဘယ်လိုပြောမလဲဒီအရာကိုရဖို့တော့ဘာမှမပေးခြင်းဘူးဖြစ်နေအကိုဘက်ကနေပြီးတော့เนาะကိုလည်းရင်းနှီးမြှုပ်နှံမှုမလုပ်ဘူးဆိုလည်းအဆင်မပြေဘူးเนาะအဲ့ဒါကြောင့်မိတ်ဆွေတို့တိကျရမယ်ရှင်เนาะဒါနံပါတ်1ပြီးလို့ရှိရင်နံပါတ်2ကအချိန်တချို့လူကဖြစ်ချင်တဲ့အရာတစ်ခုကိုတတ်မှတ်တယ်ပေါ့เนาะချရေးတယ်เนาะချရေးတယ်အဲ့လိုမျိုးချရေးတဲ့နေရာမှာမိတ်ဆွေတို့ရဲ့ကိုလုံးမဲ့အရာပဲကိုရေးပါနော်တချို့လူကလောက်လားမလောက်လားမသိရေးတာရေးနေရောပဲနော်အဲ့ဒါဘာလို့မှမဟုတ်ဘူးကျမဖြစ်ဘူးလေရှင်နော်ကျမရေးတယ်လောက်လားမလောက်လားမသိကျမအကုန်ရေးတယ်ဒိုင်မွန်နော်2018ကလေးကကျမတတ်မှတ်တာကျမကိုကျမဒိုင်မွန်အဲ့လိုမျိုးဟိုခေါင်းမတုံးဘူးပေါ့နော်တဘာဝမဆန်တာအဲ့လိုမျိုးနော်ကိုလောက်မဲ့အရာပဲကိုရေးနော်တကယ်ပန်းတိုင်ပြတ်သားတဲ့လူဆိုသူလောက်တဲ့အရာပဲသူရေးတယ်သူမလောက်ဘူးဆိုသူမရေးဘူးဟုတ်လားအဲ့ဒါကြောင့်အချဲတချို့ကမဖြစ်မှဆိုးလို့ဆိုပြီးတော့လေဟိုတောင်းလာလောင်းနဲ့ရတဲ့လောက်လို့ရတဲ့အရာတခုကိုသူကဟိုတစ်နှစ်လောက်သွားပြီးပလန်ဆွဲထားတယ်အဲ့ဒါဆိုမိတ်ဆွေတို့လွဲချော်သွားတာပဲရှိတယ်တကယ်လောက်လို့ရတဲ့လူရှိမှာမဟုတ်တနေ့တနေ့အချိန်ဆွဲနေဘာဖြစ်ဆိုရင်ဒီလောက်လောက်လောက်လို့ရတဲ့အရာတခုကိုတစ်နှစ်လောက်သွားလောက်ထားတာဆိုရင်အဆင်မပြေဘူးเนาะအဲ့ဒါကြောင့်အချိန်နဲ့တသေးချာချာကွက်တိဖြစ်ဖို့လို့တယ်ကိုကိုခန့်မှန်းနိုင်ရမယ်ကိုဘယ်လိုမျိုးလုပ်မှလဲကိုတိုင်းလည်းအစွမ်းကုန်စူးစမ်းဖို့လိုတယ်เนาะအချိန်နဲ့ကွက်တိအဲ့ဒီအချိန်ကတကယ်လည်းလှုပ်လို့ရနိုင်ရမယ်အချိန်ဒါကိုယ့်ကိုခန့်မှန်းရမယ်တုံတက်ရမယ်စစ်ဆေးရမယ်ပေါ့ဟုတ်လားပြီးလို့ရှိရင်ဒီစီးပွားရေးမှာအရန်ကောင်းတဲ့ရှင်မိတ်ဆွေတို့ရဲ့နော်ကိုတကယ်ပြက်သားနေပြီကိုတကယ်သေချာနေပြီဆိုကိုကိုနီးပြပေးမဲ့လူတွေကိုဘေးပတ်ဝန်းကျင်မှာအားလုံးရှိတယ်နော်ကိုရဲ့ upline နေနဲ့ကိုရဲ့နီးပြတွေနဲ့သူတို့ပြောလိုက်မယ်ဟေးဒါဆိုဒါလုတ်အဲအဲ့လိုမျိုးအရန်ကောင်းတယ်နော်ဒီစီးပွားရေးကဆိုရင်ပြီးရင်နံပါတ်3ကဆိုရင်မိတ်ဆွေတို့ရဲ့ရောက်နိုင်ရမယ်เนาะရောက်နိုင်ရမယ်ရက်လည်းရောက်နိုင်ရမယ်အဲ့ဒီနေရာပေါ့ဥပမာခုနကမျိုးကျမပြောတယ်ကျမကဒိုင်မွန်လို့ကျမမှန်ထားတယ်ဟိုး2018ကိုဒိုင်မွန်နဲ့ကျမမှန်ထားတယ်เนาะအခုက2020တော့မှကျမစဖိုင်ရပဲရှိသေးတယ်เนาะအဲ့လိုမျိုးကိုသွားမှန်လိုက်တဲ့ချိန်မှာဆိုရင်အဲ့ဒီချိန်မှာကိုဖြစ်ချင်တဲ့အရာကအဲ့ဒီချိန်ကျရင်မဖြစ်လာတော့ဘူးဘာဖြစ်လို့ရောက်နိုင်ရမယ်ဆိုတာကြတော့ရင်အဲ့လိုမျိုးကိုမခန့်မှန်းတာပေါ့เนาะမခန့်မှန်းတာဥပမာဒိုင်မွန်ကို6လနဲ့လဲဒိုင်မွန်ရသူ့ရဖို့တတ်မှတ်လိုက်ရဆိုရင်တေချာတယ်အဲ့ဒါလွဲချော်နိုင်တယ်เนาะလွဲချော်နိုင်တယ်ဘဘာဝကြားရမယ်ခေါင်းတုံးရမယ်เนาะတကယ်လဲရောက်လဲရောက်နိုင်ရမယ်ကိုတိုင်းလဲအစွမ်းကုန်စူးစမ်းရမယ်เนาะအဲ့ဒါကိုအခြေအနေကိုအသိဆုံးပဲရှိကိုစစ်ဆေးတဲ့ဆိုရင်ကိုဘယ်အခြေအနေလဲဆိုတာကိုသိတယ်เนาะကျမတို့စီးပွားရေးလုပ်နေတာစီးပွားရေးအကြီးကြီးကျမတို့လုပ်နေတာရှင့်နော်ကျမတို့အကြီးကြီးစီးပွားရေးအကြီးကြီးကိုကျမတို့လုပ်နေတာအဲ့ဒါကြောင့်ကိုကဘလို့အခြေနေလဲဆိုတာကိုစစ်ဆေးရမယ်ရှင်နော်အဲ့ဒါမှပဲကျမတို့ဘဝမှာလိုချင်တဲ့အရာတွေကိုကျမတို့တကယ်ရရှိလာမှာလိုချင်တဲ့ယာတူးတွေကိုကျမတို့ဒီ2023မှာကျမတို့အကောင့်ထဲပေါ်နိုင်မှာဖြစ်တဲ့နော်ရောက်လဲရောက်နိုင်ရမယ်ရှင်နော်ပြီးလို့ရှိရင်ရုပ်သိရှိရမယ်ရှင်မိတ်ဆွေတို့တချို့လူတွေကပန်းနိုင်ချမှတ်တယ်ဆိုပြီးတော့ဘယ်လိုပြောမလဲပန်းနိုင်ကိုအလွဲသုံးစားလောက်တာပေါ့နော်ပြောရမယ်ဆိုရင်အဲ့ဒါဘယ်သူမှမဟုတ်ကျမလည်းလုပ်ဖူးတယ်เนาะကျမလည်းလုပ်ဖူးတယ်ပန်းတိုင်ဆိုတာကနတ်ကြီးတယ်မိတ်ဆွေတို့ရဲ့เนาะတချို့လူတွေကဟိုဒီမှာတချို့လူတွေပြောတော့မှပဲဘာလာပြောနေရလဲပေါ့เนาะတကယ်တော့အိမ်မက်ပန်းတိုင်ကအရေးကြီးတယ်ဗောလေဆိုပြီးတော့တချို့လူတွေကစဉ်းစားနေမယ်ဟေးအဲ့လောက်ထိတောင်အရေးကြီးလားမိတ်ဆွေတို့အရန်အရေးကြီးတဲ့ရှင့်เนาะပန်းတိုင်ဆိုတာအရန်ကိုမှနတ်ကြီးတယ်တကယ်လိုချင်တဲ့စိတ်ပြင်းပြလာတော့မှပန်းတိုင်ဘက်ကိုကူးလာတာနော်အဲ့ဒါကြောင့်ပန်းတိုင်ကိုချမှတ်တဲ့နေရာမှာကိုသွားပြီးကစားလို့မရဘူးပန်းတိုင်ကိုရုပ်တိရှိရမယ်နော်ရုပ်တိရှိရမယ်ရုပ်တိမရှိတဲ့အရာကိုတကြားမင်းတော့မှဖန်ဆင်းပေးလို့မရဘူးမိတ်ဆွေတို့ရဲ့နော်ဒါကြောင့်မို့လို့ကိုကအခြေအနေကိုကိုကြည့်ပြီးတော့မှဖြစ်နိုင်တဲ့အရာကိုပဲကိုပန်းတိုင်ချမှတ်ပါမဖြစ်နိုင်တဲ့အရာတွေကိုအိုးတချို့လူဆိုမဖြစ်နိုင်တဲ့အရာတွေကိုသွားပြီးပန်းတိုင်ချမှတ်ပြီးတော့မှနောက်ဆုံးဟိုဓာတွေကြောင့်ဓာတွေကြောင့်နော်မဖြစ်ရတာပါဆိုပြီးတော့မှရှိရင်တို့အကြောင်းပြချက်လွယ်ကူအောင်ပေါ့နော်ဒါတို့ကကြိုတင်ပြင်ဆင်ထားပြီးသားပဲတို့မှဆိုပလန်တို့ချထားပြီးတော့တို့ဘလို့စင်ကြေးပေးမလဲအဲ့ဒါကြောင့်တို့ကပန်းနိုင်ချတဲ့ညမှာဖြစ်နိုင်တဲ့ပန်းနိုင်ကိုတို့ချလိုက်တယ်တကယ်မဖြစ်လာတဲ့ခါကြလို့ရှိရင်အကြောင်းပြချက်လွယ်တာပေါ့နော်အဲ့လိုမျိုး
ตัวชั่วลูกเลยอ่ะมาเอาเงินแล้วลูกตัวมาเจียนชีเลยตัวเนี่ยโอ้ตัวเนี่ยใส่มาเจียนชีบีดังอ่ะบาลูยิงบาลูบาลูแต่แกเราน้องสองพามาแล้วมาเอาเงินเราน้องสองจะเอาไปเจียนเนี่ยโอเควะเลยโอเควะเส้นบีวะเลยตัดตัวปอนะตัวแบบนี้เนาะไม่รู้สิเงาเงามาส่วนยังไม่เสร็จเลยกระดิบอยู่ยามเสร็จเอ้ยล่ะจะมากรันตรงไงล่ะเนาะจะมาเราบัวมากบบลูแม่แม่กระดิบปอนะกระดิบอยู่ยามเนาะจะมาที่ยาวยาวโบ้ตัวจะมาบาดีตีอยู่ยาวมาเลยจะมาบาดีเปล่าเลยยาวมาเลยกูกูกระดิบอยู่ยามเลยปีโลเสียงกูอันเลือดท่าเรือดูที่ยาวเนี่ยอุปมากูเย็นนี้เปล่าตัวละกันกูเย็นอัพไลน์ตัวละกันกูที่แกอันเลือดท่าเรือดูเนี่ยกระดิบอยู่ยามเลยจะมากูได้เลยเอ้ยนะเว้ยจะมาเล่าเดี๋ยวเช่าปีโลเลยส่วนเนาะจะมารู้ส่วนตุ้มยาวไปเรื่อยกระดิเนี่ยกูกูไปเรื่อยกระดิยากูกูไปเรื่อยกระดิยามีอะไรเนาะใส่เดี๋ยวมันนี่ได้ไหมกระดิบเป็นเนี่ยมันน่ะซอยท่าไหมโหดานเล่าไหมดานเล่าไหมกูหันไอ้กูเป็นกูหันไอ้กูเปลี่ยนเพี้ยไรเด็กกระดิเดียวโหจะมาลงเงี้ยเลยกระเดียนี่อคูเชนที่เนาะจะมาลงเพี้ยไรเด็กกระดิเดียวไอ้ยามยานี่กูจ้างกูตีเดี๋ยวส่วนกูกระดิบไปยามไหมกูเลี้ยท่าเลยดูที่ยาวไอ้ล่ะสุกูกระดิบกูมาเพี้ยเยรอไปเนี่ยแต่กูเย็บแปดได้บ่เนาะกูพิชเนี่ยยาวกูกางเทปพอได้เนี่ยมาเลยได้เลยปลุกยามไหมอาจารย์วินเนี่ยบอกเนาะอาจารย์วินเนี่ยกูกระดิ่งกูมาพี่เอาให้ไม่ยากงาเราจูซ่าอย่างงากระดิ่งเปลี่ยนลมไม่ยากบุอ่ะนะโอ้เส้นเปลี่ยนได้สิเนาะไอ้อะไรอยู่อยู่ไปรอตรงจ้าบ้านเนาะแต่แกรู้ตรงนี้ได้ดูดิไอ้ลมโยไอ้ลมโยเล่าไปรอแต่แกยาเล็บบอกเนาะคุณจะมาเปลี่ยวว่าอะไรยาเดียวตรงไปรอยาเล็บพักแกได้สูชี้ได้ดูดิบอกเนาะแต่แกโอ้บลูเบียร์แม่ยาวไปเปลี่ยนยาเลยเนาะยาวไปเปลี่ยนยาเลยแต่ชูลูกเด็กๆส่วนเลยถ้าไม่สรุปยีไรเด้อที่ไอเดียลิตจะเอาส่วนเลยถ้าเส้นที่นั่นเนี่ยน้องนั่นท้าวนั่นเนี่ยนั่นสัตย์เต็มมาอาลองบอกว่าตุ้ดูเรียบยังเลยจ้าแม่อาลองก็มีมาในเงาของกูเปลี่ยนจ้าแม่ส่วนอย่างกูมาเก่าในเช่นเนาะคุณจะมาลุตุ้มยานในเงามาจะมาลุนี่นี่เนี่ยสุดาไม่สรุปเลยตีไปเนาะจะมาสุดเลยแบบลุลุนี่ยังนั่งเงาอะไรเนาะกูสุดเลยท้ายมาแต่เดี๋ยวนี้มาน้องยังมาปีตากะปาพี่เดียพี่เดียบอกเนาะแต่แม่จะมาส่วนตะเกียนเนาะจะมาก้าซีเลยส่วนเมียมาสก้าแล้วว่าจะมาเปียวไม่เยอะไอ้เราที่จะมาพี่อะไรบ่เนาะโอ้บริวารแม่คุยจ้าสั่งแข่งอะไรบ่เนาะไอ้เรื่องอยู่ไอ้เราตัวเด็กเมียมาในงานกูเมียเปียโมด้วยดีกรูมาชินี่เลยอารมณ์ตู่ตู่เปียโนมาส่วนยังอย่างกูมาเก่าในเช่นเนาะโอเคได้ส่วนยังบ่เนาะน้าแท้ตะเช็บบ่เนาะน้าแท้ตะเช็บบ่เนาะไอ้ตะเช็บก็บาเลยส่วนยังดูว่าเอาเมียมุสุระตัวนี้เนี่ยเปลี่ยนชีเลยบ่เนาะไม่สุดเลยอะตัวนี้ไม่นี่ก็จ้าเราจะมาตัวนี้ขอดีกูแต่จะมาเปียงเลยยังไม่เช่นเนาะอตุยอขอเช่นเอาเมียว่าได้ดูเลยดีไม่สุรเยอตุยอขอ90ยาไก่น้องสายเนี่ยเช่นเนาะรู้ตะยาซอตุอตุยขอมากางส่วนเบลูนี้เนี่ยมาไม่เอาเมียนายมูเนาะだเจ้าโมโลโกว่าเอาเมียนชินเลยဆိုလို့ရှိရင်ကိုရဲ့အိမ်မက်ပန်းနိုင်လဲပြတ်သားနေပြီးချောင်းမန်းနေပြီးဆိုလို့ရှိရင်ကိုရဲ့အသွေးအခေါ်ကိုလည်းကိုပြောင်းရမှာရှင်เนาะကျမတို့မှာအပြုတ်သဘောဆောင်တဲ့အသွေးအခေါ်လေးเนาะအဲ့ဒါတွေကိုလိုအပ်လာတယ်เนาะဖြစ်နိုင်တယ်ဖြစ်နိုင်တယ်လို့ပြောပြီးတော့တကယ်လက်တွေ့ဘာမှပြန်မလုပ်ဘူးဆိုရင်အဲ့ဒါအသွေးခေါ်ကောင်းတဲ့လူမဟုတ်ဘူးရှင်မိတ်ဆွေတို့ရဲ့เนาะဒီမှာကိုကိုတိုင်းစူးစမ်းရဲဆိုရင်လူတိုင်းရနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါအသွေးအခေါ်လဲအရန်ကိုမှလိုအပ်တယ်ဒီလုပ်ငန်းမှာเนาะအရန်ကိုမှလိုအပ်တယ်ရှင်เนาะအဓိကလိုအပ်ချက်လို့လဲပြောလို့ရတယ်เนาะပြီးလို့ရှိရင်စိတ်နေစိတ်ထားမိတ်ဆွေတို့ရဲ့အသွေးခေါ်ကကျမတို့တွေးလိုက်တယ်ကျမတို့ဘာပဲလုပ်လို့ကျမတို့အရင်ဆုံးတွေးတယ်ကျမတို့တွေးပြီးတော့မှကျမတို့ရဲ့စိတ်ခံစားမှုပေါ့နော်ဒီ feeling ကလာလာဟုတ်တယ်မလားကျမတို့ကောင်းတဲ့အရာကိုကျမတို့တွေးခေါ်နိုင်လဲဆိုရင်ကျမတို့စိတ်နေစိတ်ထားလဲကောင်းလာမယ်เนาะကျမတို့ company အပေါ်မှာထားတဲ့စိတ်နေစိတ်ထားတွေเนาะထောက်ကုံတွေအပေါ်မှာထားတဲ့စိတ်နေစိတ်ထားအဖွဲ့အစည်းပေါ်မှာကျမတို့ထားတဲ့စိတ်နေစိတ်ထားဥပမာအထက်လိုင်းနေစီမှာကျမတို့ထားတဲ့စိတ်နေစိတ်ထားလေးเนาะအရန်ကိုမှအရေးကြီးတဲ့ရှင်ဥပမာငါပြင်းနေဆိုရင်ငါအလုံးမလုံးတတ်ဘူးနော်ငါဒီလိုပဲအစကလေးကငါဒီလိုပဲဆိုပြီးတော့ဒါလူတိုင်းမှာတော့အစွဲရှိတာပေါ့နော်ငငယ်လေးကလေးကဒါကကိုယ့်ကိုကိုခံထားတဲ့အစွဲတွေရှိတယ်တကယ်လို့ကျမတို့အောင်မြင်ချင်တယ်ဆိုလို့ရှိရင်ဒီအရာလေးကိုကျမတို့ပြောင်းလဲရမယ်ဆိုရင်မိတ်ဆွေတို့ပြောင်းလဲဖို့အတွက်တတိရှိရမယ်ဟုတ်တယ်ဟုတ်လားအရင်တော့ကျမတို့ပြောခဲ့တဲ့စကားတွေကကျမတို့ဘဝကိုလုံးဝမပြောင်းလဲပေးနိုင်ဘူးဆိုကျမတို့နောက်ထပ်ကျမတို့အောင်မြင်သူတယောက်ဖြစ်ဖို့ဘယ်လိုမျိုးပြောဆိုနေထိုင်ရမလဲဘယ်လိုမျိုးစိတ်နေစိတ်ထားမှအောင်မြင်နိုင်လဲဒီစိတ်နေစိတ်ထားပိုင်းတွေကိုเนาะတချို့ကကျတော့ຢາດູတွေတတ်နိုင်တယ်တချို့ကဝင်ငွေတွေအများကြီးရပြီလာတာလဲတူတူပဲ
ตัวบาบิโลไม่ใช่ยาละเส้นเปียบิโลงาจ้าเราบาบิโลเส้นมาปีได้เลยถ้าส่วนงาบาริโลอันนี้ได้เลยไอ้เรื่องโยกว่ากูเปลี่ยนเสียมาบ่เนาะกูบาริติอยู่บ่รู้เลยกูว่านี่สิ่งนี้กูตั้งยองจีไม่ใช่หรอกล่ะดีเนี่ยเลยอะจะมาอย่างอะไรพิบูเรชเนาะแต่จะมากูไรพิเกโลจะมาลาบิโลเชฟเป็นไหนนะพิบาร์เนาะดีไอ้แม่เป็นไหนเนี่ยปัตตาบิโลจะมากูได้งาก้าวเทพอนายเงี้ยได้ยาลิชิโลจะมาลาบิโดเชนายนาพิปาเลยน้อแต่แกส่วนจะมาส่วนจะมาเข็นเทวินส่วนเดี๋ยวดูตัวยาวหาส่วนมาเนาะอะยังงาประตูมามาตีบุก็มีตาสุก็มีบ้าเราไปก็ตีได้ดูตัวยาวบ่เนาะตีลมโยเชนีงานี่ไปเลยสิตะพี่พี่เนี่ยตาโจซายีลูกไก่ยีเนี่ยบ่เนาะเชนี่อันยาอีท้ายนายงานมาเป๊ะสักแกไปดอมาดีลมโยก้าวหมดเลยลงงานตะคูเนี่ยจะมาตุ้ยแกได้เชนมาส่วนยีจะมาบลูมโยปังเลยแกได้เลยบ่เนาะถ้าเชนี่ตะคูอันนี้เนี่ยถ้าจะมาอกาวเทพอนายแกได้ยาเล็ดสุดาชิโลจะมาลาแชร์ไปยาจินผิดเด้เนาะเอ้อถ้าจำไม่รู้ไม่สวยดูเยใส่นี่ใส่ท่าดิอ่ะยังกูมาเยจีเด้เนาะเอ้อถ้าจำไม่รู้ไม่สวยดูอันนี้เนี่ยตุ้ยขอเลยปังยามเลยกูเยดีใส่ขันซาจะดูเลยจะมารูปปังเนาะตุ๊ยาเลลุยาเลยงาเลลุไม่ยาวุสุบิโดอยู่ชิเลชอชินาမျိုးเอ้อใส่นี่ใส่ทามากาวเนี่ยลูกดิแอททิจูดไม่กาวเนี่ยลูกดิชิเนาะจมารุซีบวายเลุเดะสุดาเบ็ดดอมาอชงไปโลไม่ยาวชิเนาะดีนี่ไม่ยายมะนัดผ่านยามะมะนัดผ่านไม่ยายตะบักขายามะดีนี่ไม่ยายนองนี่ยามะชิโกอะอเมเรเบ็ดดอมาอชงไม่ไปยาวเนาะเบ็ดดอมาอชงไม่ไปยาวอะล่ะจาวดีซีบวายอ่ะจาวดองยิงไอ้ลောက်ที่แลโอ้โหเดินเสียไม่รู้จมารู้สีวายอ่ะหน้าแลมั้ยสู้อย่างกูมาရှင်းแหละရှင်းเนาะลွယ်แลลွယ်กูเด้เนาะเอ้อจ้ะพี่รู้สินัมเบอร์3เมษิโรยงจีหมู่ชื่อยามั้ยရှင်းจมารู้พี่จินเนี่ยอย่าจมารู้ลงไหนเนี่ยจมารู้บลาวเป้ยงจีนี่ยงจีนี่เมษิโรเนาะงาลุลุไหนเนี่ยงาผิดไหนเนี่ยงาจ้างอ๋องลงมั้ยบลาวเป้ยงจีหมู่ชื่อนี่บาซิเนาะปั้นไหนเนี่ยบลาวเป้ช้ามั้นนี่บาซิตะคาตะลีจ้างลงရှင်းจมารู้อ๋องญมุตะคู่จมารู้ย้ายอยู่ในเฉยมาဆိုရင်ဒီလိုမျိုးကိုရဲ့ယုံကြည်မှုကိုเนาะကိုဟာနဲ့ကိုအားနည်းစေတဲ့အချက်တွေရှိတယ်ပြီးရင်ပတ်ဝန်းကျင်ကနေလာပြီးတော့အာပြောဆိုတဲ့အချက်တွေလည်းရှိတယ်เนาะဒီအရာကိုယုံကြည်မှုဆိုတာတို့နေ့တိုင်းနေ့တိုင်းမိတ်ဆွေတို့ရေချိုးတလို့မျိုးမိတ်ဆွေတို့ထဲ့နိုင်ရမယ်ကိုပေါ့เนาะအစ်စ်မပြေလေပို့ထဲ့လေအစ်စ်မပြေတဲ့အရာတွေကြုံလာလေသူများတွေပြောလာလေเนาะကျွန်တော်အောက်ဟိုစီးပွားရေးတစ်ခုလောက်တော့မှဆိုကျွန်တော်အစ်စ်လိုမျိုးပြောင်းလဲရတာလေဟုတ်မလားအနေထိုင်ဒီအပြောဆိုတွေအာကျွန်တော်ကြီးတဲ့ရုပ်ရှင်တွေလည်းကျွန်တော်ဖျက်ရမယ်ပေါ့เนาะအဲ့လိုမျိုးတချို့လူတွေကကျွန်တော်လှောင်တဲ့လူတွေရှိတယ်ဟာဒီလူကတော့အဓိကကျတော့ကျမတို့ကိုလှောင်တဲ့လူကများတာပေါ့ဒီလူကတော့ဖြစ်လာနိုင်မှာမဟုတ်ပါဘူးလေကြည်ရသေးတာပေါ့ကြည်ရသေးတာပေါ့အဲ့လိုမျိုးเนาะအဲ့ဆိုကျမတို့ရဲ့ယုံကြည်မှုတွေကိုကျမတို့ထပ်ပြီးတော့มาထည့်ရမယ်ပေါ့เนาะထပ်ပြီးတော့มาထည့်ရမယ်ကျမတို့ပို့သူများတွေအဲ့လိုမျိုးကိုယ့်ရဲ့ယုံကြည်မှုကိုထိခိုက်လာနိုင်တဲ့အခြေအနေတွေကြုံတိုင်းကြုံတိုင်းကျမတို့ယုံကြည်မှုကိုကျမတို့ပို့ပြီးมาထည့်ရမယ်တတိရှိရမယ်ပေါ့เนาะတတိရှိရမယ်လို့ပြောတာနော်အဲ့ဒါကြောင့်ယုံကြည်မှုဟာဆိုလဲအရန်ကိုမှအရေးကြီးတယ်ဘယ်လိုအခြေအနေမျိုးပဲရှိရှိနော်ဘယ်လိုအစင်မပြေမှုတွေပဲရှိရှိကျမတို့ကကိုယ့်ကိုယ်ကိုယုံကြည်ချက်အပြည့်ရှိရမယ်နော်တကယ်လို့များမိတ်ဆွေတို့ရဲ့ကိုယ့်ကိုယ်လည်းယုံကြည်တယ်နော်ဟိုလူကပြောလာလို့ဒီလူကပြောလာလို့နော်အဲ့လိုမျိုးပြောလာတဲ့အချိန်မှာလုံးလုံးမရပါဘူးလို့သူတို့ပြောတာနော်ကိုကိုရာလည်းလုံးလို့မရသေးဘူးလေအခုချိန်မှာအကောင့်ထဲကမပေါ်သေးဘူးဟုတ်တယ်မလားအဲဘယ်လိုမဲ့အောင်မြင်မှုကကိုစူးစမ်းနေတော့ကိုတင်ယူနေရတော့မယ်ဒီလုပ်ငန်းမှာပေါ့နော်ကိုကျွမ်းကျင်မှုတစ်ခုရလာဖို့အတွက်ကိုကိုရာကနားလဲမှာပဲသူများနားလဲအောင်ကိုကရှင်းပြနိုင်မယ်ဆိုတော့ကိုကိုရာကလည်းအဲ့လိုမျိုးစူးစမ်းနေတဲ့ကာလတစ်ခုမှာဆိုရင်သူများတွေကပြောလာမယ်ပေါ့အမဖြစ်နိုင်ပါဘူးဒီအလောက်ကအဲ့လိုမျိုးပြောလာတဲ့အချိန်မှာမိတ်ဆွေတို့ကလည်းမဖြစ်နိုင်ဘူးလို့မိတ်ဆွေတို့ခံယူလာတဲ့ဆိုရင်မိတ်ဆွေတို့နှစ်ခါရှုံးတယ်နှစ်ခါရှုံးတဲ့ရှိကိုလည်းလုံးလုံးမရဘူးသူများလုံးလုံးမရဘူးပြောတဲ့ချိန်မှာကိုလည်းလက်ခံလိုက်တဲ့ဆိုမိတ်ဆွေတို့ကနှစ်ခါရှုံးသွားပြီเนาะအဲ့ဒါကြောင့်မလို့တို့တွေကယုံကြည်မှုကိုအမြဲတမ်းနေ့တိုင်းနေ့တိုင်းရေချိုးသလိုမျိုးထည့်ရမယ်เนาะအရန်ကိုမှရေကြည်ပါတယ်ပြီးလို့ရှိရင်နံပါတ်၄ကမိတ်ဆွေတို့ဇွဲရှိရမယ်ရှင်စီးပွားရေးလုပ်တယ်ဆိုတာဇွဲရှိရမယ်ဘာပဲလုပ်လို့ဇွဲရှိရမယ်ပေါ့ပြောရမယ်ဆိုရင်เนาะဇွဲမရှိတဲ့လူတွေကကြားလို့ရှိရင်အာပြောရမယ်ဆိုရင်တော့ကျမဒီလုပ်ငန်းတခြားမှာပေါ့နော်အဲကျမတွေ့ဘူးတဲ့အများကြီးပဲเนาะကျမနဲ့ကျမလာတဲ့နေရာကျမနဲ့အတူတူလာတဲ့လူတွေရှိတယ်เนาะဒါဇွဲမရှိလို့เนาะကျမတို့ပန်းနိုင်တစ်ခုကိုခြားလိုက်ပြီးဆိုရင်အဲ့ဒီပန်းနိုင်ကိုရဖို့အတွက်ကျမတို့ဇွဲရှိရမယ်เนาะပုံမှန်ကျမတို့လုံနိုင်ရမယ်အဆက်မပြတ်เนาะအဆက်မပြတ်စင်စက်မပြတ်အမြဲတမ်းပုံမှန်ကျမတို့လုံသွားနိုင်ရမယ်အားလဲစိုက်ထဲရမယ်ဇွဲလဲရှိရမယ်နော်နေ့စဉ်မပြတ်မကွက်ကျမတို့လုပ်မယ်ဒီငါးချက်ရှာဖွေကို
ดีงาจะชาวเวอเนซินจะมาลงมาเปี้ยมากว่าจะมาลงเล่าไม่สวยเนซินเล่าได้ลูเนี่ยเนซินมาเล่าได้ลูอ่ะดีตั้งเนี่ยมาผีทว่าอะไรไหมเนาะไปรู้เลยสุดละเนาะไอ้ท่านจะเอาไม่สวยสวยชี้ยังไหมกูว่ายียีดวงตู้ได้บ่เนาะกูยี่ตานายอ่ะยีโอลูจินเนี่ยถ้าสู้กูอ่ะนี่ใดนี่ใดแล้วไม่ตู้บูเนาะซวยแล้วไม่ชื่อบูอ้ายแล้วไม่ไซ่แท้บูสู้ยินไม่สวยรวยไอ้นี่เหย่าลงว่าถั่วละเสียอาจารย์ไม่ชื่อไม่สวยรวยตูไล่ยินขณะนี้จ้ะเอ้ยยีไม่ถั่วละบ่บูนอกตะดวนตูไอ้โหลไปไม่สวยรวยเปียงตัวเลยมั้ยเนาะอย่างกูมาอี้จี้เด้ซวยชื่อยามั้ยไม่สวยรวยซวยไม่ชื่อบูสู้ยินไม่อ่องเห็นนายมุชิเนาะแล้วพี่รู้สินัมเบอร์5ไม่สวยรวยไซ่เสียยามั้ยเนาะกูอ่ะปั้นไหนตะคู่โฉ่แม่ไล่บีดิตะเน่มาสองาบายาดูเลยឧបมาโรบีตะละบัดตะไทวนจิ่งยาได้ดิโรบีဆိုတဲ့ยาดูကိုအများဆုံးโฟกัสထားလို့ရတယ်ရှင်မိတ်ဆွေတို့ရဲ့เนาะไอ้ဒီโรบีကိုยาဖို့အတွက်เนาะစိုက်ရှည်ရမယ်ဘာဖြစ်လို့လဲဆိုရင်ကျမတို့အောင်မြင်မှုတစ်ခုကိုကျမတို့လုံးနေတဲ့ချိန်မှာဆိုကျမတို့အဖြတ်တွေရှိတယ်เนาะကျမတို့အဆင်မပြေမှုတွေရှိတယ်เนาะအဲ့လိုမျိုးမဟုတ်ဘူးဘယ်လိုပြောမလဲဆိုရင်ကောင်းတာလုပ်လို့ရှိရအဖြတ်ရှိတယ်လေအဲ့လိုမျိုးเนาะဒါအောင်မြင်မှုတစ်ခုလောက်တယ်ဆိုရင်တေးကြတယ်ကျမတို့မှာအောင်မြင်မှုဆိုတာကိုမိဘကိုကိုတစ်ထပ်ပို့ပြီးအစင်မမြင့်ထားနိုင်အောင်ဟုတ်တယ်မလားကိုဘဝတိုးတက်အောင်ပြောင်းလဲအောင်ကိုရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုကိုအများဆုံးကူညီနိုင်အောင်အများဆုံးမျှဝေနိုင်အောင်ကျမတို့ဒီစီးပွားရေးဆိုလူတယောက်ကိုပေါ့နော်ဘဝလုံးဝပြောင်းလဲသွားအောင်ကိုကမတည်ပြီးတော့ထူထောင်ပေးရတယ်ဒါလုပ်ငန်းဒါကောင်းတဲ့အလုပ်ဖြစ်တယ်နော်ကောင်းတဲ့အလုပ်ဆိုရင်သေချာတယ်ကျမတို့မှာအဖြတ်ရှိတယ်ပေါ့နော်အဲ့လိုမျိုးအဖြတ်တွေနော်အဲ့လိုမျိုးစိတ်အားငယ်စရာတွေအစင်မပြေစရာတွေစိတ်တက်ကြစရာတွေကြုံလာခဲ့လို့ရှိရင်ကျမတို့တွေခုနတော့ကယုံကြည်မှုနဲ့เนาะကျမတို့ရဲ့ဇွဲရှိမှုတွေနဲ့ကျမတို့ကစိတ်ရှိရှိနဲ့အဲ့ဒီအရာတွေကိုကျမတို့ကတောက်ခံထားနိုင်ရမယ်။ဒါဆိုရင်မိတ်ဆွေတို့ရဲ့ဒီမှာ3နှစ်မှ5နှစ်ဆိုတာမိတ်ဆွေတို့ခဏကလေးနဲ့ပျော်ပျော်လေးနဲ့เนาะဟိုကျမရဲ့ upline အကိုမင်းကျော်ဦးဆိုရင်ဘာပြောလဲ။အခက်အခဲဆိုတာတဲ့အဲ့ဒါအခွင့်အရေးပဲတဲ့သူပြောတယ်။အခွင့်အရေးလို့ပြောင်းမြင်နိုင်ရမယ်။2000နဲ့20ငါ5လပိုင်းကတော့เนาะโควิดกาลเนาะบดูมาอติงโตวาลุไม่อยากอูเนาะจมารุออนไลน์อ่ะนี่เว้ยที่ World at Home กรุ๊ปก็นี่เว้ยจมารุลีดาจี้ส่วนยินไดมอนลีดายี้อม้าสุไลมินส่วนอกุโซบลูไดมอนนี่อกุโซบลูไดมอนนี่ตัดไดมอนนี่ตัดจ๋าอายีเว้ยด่าอักขะแค้โตตัวอะขุ่ยเยโลตัวเปียงเปลี่ยนไล่ตาชิเนาะเอ้าอะยังกูมาอเยจี้เดเมษวยโรเยเนาะตะเกเซโซยี้โควิดกะလုံးဝမစွမ်းနိုင်ဘူးရှင်ကျမတို့လိုချင်တဲ့စိတ်ပြင်းပြလာပြီဆိုရင်အထဲမှာတောက်လောင်နေပြီတအားနှမောက်ပြင်းပြနေပြီဆိုရင်မိတ်ဆွေတို့ရဲ့ဖြစ်နိုင်တဲ့ရှင်เนาะတကယ်လို့မဖြစ်နိုင်သေးဘူးဆိုရင်တေးကြတယ်မိတ်ဆွေတို့အဲ့ဒါဖြစ်ချင်တဲ့စိတ်လောက်ပဲရှိနေသေးလို့เนาะโอเคအဲ့ဆိုရင်နောက်ဆုံးပေါ့เนาะပြီးတော့မယ်เนาะနောက်ဆုံးဆိုတာဘယ်လိုမျိုးလဲဆိုရင်မိတ်ဆွေတို့ရဲ့ဒါကျမတို့ရဲ့လီဒါကြီးအကိုမင်းကျော်ဦးကဆိုရင်ဒီ2021မှာပေါ့เนาะဒါကျမတို့သုံးမယ်ဒါ view ဟာပေါ့เนาะ view ဟာတခုလို့လဲကျမအသုံးချမှာဖြစ်တဲ့เนาะနံပါတ်1ကျမတို့လေးလာတင်ယူမှုလောက်ရမယ်ပေါ့เนาะကျမကိုယ်တိုင်ဆိုရင်လဲလေးလာမှုတင်ယူမှုတော့လောက်တယ်ဒါပေမဲ့ကျမတို့လေးကြီးတဲ့အပိုင်းတွေမှာကျမအားနေခဲ့တယ်เนาะလက်တွေ့သွားလောက်တယ်လက်တွေ့သွားလောက်တဲ့နေရာမှာဆိုကျမတို့ထိရောက်မှုတွေအားနေလာတာပေါ့เนาะအဲ့ဒါဆိုရင်မိတ်ဆွေတို့ရဲ့ကျမတို့လေးလာတင်ယူမယ်ဆိုရင်မိတ်ဆွေတို့အချက်အလက်လောက်မိတ်ဆွေတို့အသိလောက်ပဲရမယ်။ဩဒီလိုလားထုတ်ကုန်ကဒီလိုမျိုးကောင်းတာလားကုမ္ပဏီကအားသာချက်တွေကဒါလားလေးလာတင်ယူမယ်ဆိုအချက်အလက်လောက်ပဲရမယ်မိတ်ဆွေတို့ရဲ့မိတ်ဆွေတို့တကယ်ပြန်ပြီးတော့မှလေးကြည့်မယ်နော်ကျမတို့ကုမ္ပဏီအကြောင်းတွေကိုဘယ်လိုမျိုး share ရတာလဲထုတ်ကုန်အကြောင်းတွေကိုဘယ်လိုမျိုးသုံးဆွဲပြီးတော့ဘယ်လိုမျိုးယုံယုံကြည်ကြည်နဲ့ share ရတာကျမတို့ပြန်ပြီးတော့မှလေးကြည့်မှုတွေလောက်ရမယ်ကျမတို့လေးကြည့်မှုလောက်မယ်ဆိုကျမတို့ကြွန့်ကျင်လာမယ်ရှင်နော်ကျမတို့ကြွန့်ကျင်လာပြီဆိုကျမတို့လက်တွေလှုပ်ဆောင်တဲ့နေရာတွေမှာကျမတို့ရလက်တွေအများကြီးရလက်ခေါင်းတွေထွက်လာနိုင်တယ်နော်ဒါကြောင့်မလို့လေးလာတည်ယူမှုလောက်မယ်လေးကြည့်ရမယ်ပြီးလို့ရှိရင်လက်တွေပြန်လောက်ရမှာဖြစ်ပါလေရှင်နော်တကယ်လက်တွေပြန်လောက်တဲ့နေရာမှာဆိုရင်ကိုယ့်နေရာမှာဘာတွေလိုအပ်ချက်တွေရှိသွားလဲကိုယ့်ကိုယ်ကိုပြန်ပြီးတော့စစ်ဆေးမယ်ပြန်ပြီးလေးလာတည်ယူမှုပြန်လောက်မယ်လေးကြည့်မယ်ပြန်ပြီးတော့မှလက်တွေလှုပ်ဆောင်မယ်နော်အဲကျမတို့မြန်မာနိုင်ငံသားတွေအများစုပေါ့နော်ဒီတင်ယူလေးလာမှုအပိုင်းဒီမှာအားနေတယ်နော်စာဖတ်တာအားနေတယ်နားထောင်တာအားနေတယ်နောက်ပြီးလို့ရှိရင်ပရိုဂရမ်မှာနားခံတာလည်းအားနေတယ်ရှင့်နော်အဲ့ဒီထဲမှာကိုမပါဘဲနဲ့ပေါ့နော်ကိုကိုယ်တိုင်ကလေးလာမယ်နော်တင်ယူမယ်လေးကြည့်မယ်လက်တွေ့လုပ်မယ်အဲ့လိုမျိုးမိတ်ဆွေတို့လုံလိုက်မယ်ဆိုလို့ရှိရင်ဒီ2021မှာမိတ်ဆွေတို့ရဲ့ဘဝမှာပေါ့နော်ကြည်ကြည်မာမာအောင်မြင်မှုတွေအများကြီးရလာနိုင်တယ်ဆိုတာကျမ 100% တာဝန်ယူတယ်ရှင့်နော်တာဝန်ယူတယ်တကယ်နော်တကယ်အိမ်မက်ပန်းတိုင်ပြတ်သားတဲ့ဆိုရင်မိတ်ဆွေတို့နောက်ထပ်နာမည်စရင်းတွေဖုန်းဆက်ချိန်တာတွေ share link လောက်တာတွေနောက်ပြီးလို့ရှိရင် follow up လိုက်တာတွေကအဲ့ဒါတွေက
โอ้เบื่อรวยกูลาเมบ่เนาะตะเกลุดิไอ้แม่ปันไหนอ่ะตะเกลเป็ดตาเมส่วนบ่เนาะโอเคไอ้มาส่วนเลลาตีนหูไส้ทาอนี่เลยบ่เนาะဒီမှာပြောချင်တာကမိတ်ဆွေတို့ရဲ့ကိုကတင်ယူတယ်เนาะတင်ယူတမျိုးပဲလောက်ပြီးတော့ပြန်မလောက်ဘူးဆိုရင်အဲ့ဒါတင်တတ်တ်ပဲပေါ့เนาะတင်တတ်တ်ပဲလက်တွေ့ကြဘာတစ်ခုမှပြန်မလောက်ဘူးဆိုရင်မိတ်ဆွေတို့ဘာမှဖြစ်လာမှာမဟုတ်ဘူးเนาะလောက်တမျိုးပဲမတင်ဘူးဆိုရင်လည်းမိတ်ဆွေတို့ဘာမှဖြစ်လာမှာမဟုတ်ဘူးเนาะဒါကြောင့်မလို့ကျမတို့ကပြတ်မှတ်ထားရမယ်เนาะပြီးလို့ရှိရင်ဟန်ချက်ညီဖို့လိုတယ်ပေါ့เนาะကျမတို့တင်ယူမယ်အာတင်ယူမယ်ကျမတို့ပြန်လောက်မယ်တင်ယူမယ်ကျမတို့ပြန်လောက်မယ်အဲ့လိုမျိုးဟန်ချက်ညီနေဖို့လိုတယ်เนาะဟိုလူတွေအများစုပေါ့เนาะလူတွေအများစုတင်ယူမှုတစ်ခုကို तू ကအခြေအနေတစ်ခုလောက်ပဲ तू ကရက်လိုက်တယ်ရှင့်เนาะအနေထားတစ်ခုလောက် तू ကရက်လိုက်တယ်နောက်ထပ်တက်တဲ့အချိန်မှာဆိုရင် तू ကမတင်ယူမှုကို तू မယူတော့ဘူး तू ကြိုးစားမှုနဲ့ပဲလောက်တော့တယ်ထပ်ပြီးတော့မတင်ယူတော့ဘူးပေါ့เนาะအဲ့ဆိုကျမတို့နောက်ထပ်တစ်စိတ်ကိုကျမတို့တက်ချင်တယ်နောက်ထပ်ရာထူးတစ်ခုကိုကျမတို့တက်ချင်တယ်ဆိုကျမတို့ပြန်ပြီးမှတင်ယူရမယ်ပြန်ပြီးမှလောက်ရမယ်ပေါ့เนาะအတင်လဲတင်ယူရမယ်ကြိုးလဲကြိုးစားရမယ်เนาะဟန်ချက်ညီနေဖို့လိုတယ်လို့ကျမပြောတာเนาะတိတ်ပြီးဆိုပြီးတော့ရက်လိုက်လို့မရအောင်ကျမတို့ပြန်ပြီးမှတင်ယူမှုလောက်ရမယ်ကျမတို့ blue diamond leader ကြီးတွေလိုမျိုးကျမတို့ရချင်တယ်ဆိုလို့ရှိရင်တေကြတဲ့ရှင်ကျမတို့ရဲ့အသိပညာတွေပေါ့เนาะသူတို့လိုမျိုးမဖြစ်သေးလို့ကျမတို့တွေကဒီ blue diamond မဖြစ်သေးတာအဲဒါကြောင့်ကျမတို့ blue diamond ဖြစ်ဖို့တော့ကျမတို့ဘာတွေတင်ယူရအောင်မလဲကျမတို့တင်ယူမှုကိုလည်းမြင့်တင်ရမယ်လောက်ဆောင်မှုတွေကိုလည်းမြင့်တင်ရမယ်ဟိုဟန်ချက်ညီနေဖို့လိုတယ်ပေါ့เนาะပြီးလို့ရှိရင်နံပါတ်1ကဆိုရင်ရလက်မိတ်ဆွေတို့ဘာလဲဆိုရင်တော့ကျမတို့အကြောင်းအရာတစ်ခုကိုတင်ယူလဲဆိုရင်မိတ်ဆွေတို့ပြန်လို့ရလက်မထွက်ဘူးဆိုရင်အဲ့ဒီအကြောင်းအရာကိုပြန်သင်ဒီနေ့ကျမပြောသွားတဲ့အိမ်မက်ပန်းတိုင်းမိတ်ဆွေတို့မိတ်ဆွေတို့ရလက်မထွက်မချင်းရအောင်ပြန်သင်ယူပါနော်တခြားလီဒါတွေဆိုလဲလာမျှဝေမယ်ပြန်သင်ယူအိမ်မက်ပန်းတိုင်းနော်ဒီရီမန်းချက်အိမ်မက်ကြီးမားတဲ့ရီမန်းချက်ပန်းတိုင်းရနေပြီးတော့ဟိုဘလို့မျိုးပန်းတိုင်းပြန်ချတာလဲအဲ့လိုမျိုးတွေပေါ့နော်နံပါတ်2အကျိပြန်သင်ယူတယ်ပြန်လို့တယ်ရလက်မထွက်ဘူးအဲ့ဒါဆိုပြန်သင်ယူရလက်ထွက်တဲ့အထိကိုကိုယ်တိုင်ကတင်ယူရမယ်ပြီးလို့ရှိရင်ကိုနောက်လိုက်လာတဲ့ကိုရဲ့မိတ်ဆွေတငယ်ချင်းတို့ကိုသူတို့လည်းရလက်ထွက်အောင်ကိုကိုယ်တိုင်ပြန်ရှဲနိုင်ရမယ်နော်ကိုကိုယ်တိုင်ပြန်ရှဲနိုင်ရမယ်အဲ့ဒါရလက်ကအရန်ကိုမှအရေးကြီးပါလေရှင်နော်အဲ့ဒါကြောင့်ကျမတို့တွေအိမ်မက်ပန်းနိုင်ကြီးပြတ်သားခဲ့မယ်ဆိုလို့ရှိရင်ကျမတို့အလုံးလုံးရတာအရန်လွယ်ကူတယ်နမယ်စင်းဆိုရင်တော့တွတ်တွတ်ဆိုပြီးတော့ထွက်လာလိုက်မယ်နော်ဖုန်းဆက်ချင်းမယ်ဆိုဟယ်လိုတငယ်ချင်းနော်အရန်ကောင်းတဲ့အလုံးကလုံးပါလားသေးဆိုရင်လောက်ပါလားတငယ်ချင်းရဲ့ပတ်စံကမလိုချင်တဲ့လူတွေရှိလားเนาะကျမလေတကယ်ပြောတာဖုန်းဆက်တဲ့နေရာမှာဆိုရင်တကယ်ဟိုဖုန်းဆက်နေရတယ်ဆိုဟိုဆိုတဲ့စိတ်တောင်မရှိတော့ဘူးတွေ့တဲ့လူတိုင်းကျမပြောပြတယ်ချင်းဒီလိုကောင်းတဲ့အလုပ်တစ်ခုကိုကျမမျှဝေရဲတဲ့ဘာကြောင့်လဲဆိုရင်တော့ကျမငွေအတွက်လောက်တာလားမဟုတ်ဘူးရှင်မိတ်ဆွေတို့ရဲ့ငွေဆိုတလောက်ဆိုကျမဘက်သိန်းခွဲရတယ်ဆိုကျမအတွက်လုံလောက်ပြီဒါပေမဲ့ကျမဘာဖြစ်လို့ဆက်ဆက်သမောဆိုတဲ့ဒီအခွင့်အလမ်းကိုကျမတွေ့တရားလူတွေကိုကျမရှောက်ပြောပြရတာလေเนาะကျမရတယ်လို့မျိုးသူတို့ရစေခြင်းလို့သူတို့ဘဝကောင်းစားစေခြင်းလို့အဲ့လိုမျိုးပြောတာကိုစိတ်ကိုယုံကြည်တယ်ကိုကညှဝေလို့တဲ့စိတ်ရှိတဲ့အတွက်ကြောင့်မလို့ကျမပြောပြနေရတာလေကျမပင်ပန်းတယ်လို့တော့ကျမမထင်ဘူးเนาะဒါကြောင့်မလို့ဒီအလောက်တစ်ခုကိုကိုလောက်ပြီဆိုလို့ရှိရင်ကျမတို့ရဲ့စီးပွားရေးကသူများကိုတွားခွေတောင်းနေရတော့အောင်အဲ့လောက်ထိမဟုတ်ဘူးရှင့်เนาะခွေတောင်းစရာမလိုဘူးသူ့ကိုပြောပြပါနော်မိတ်ဆက်ပေးချင်တယ်ဆိုပြီးတော့လုံးဝပြောစရာမလိုဟေးဒီအလောက်ရှိတယ်ရမ်းကောင်းတယ်ပြောပြရဲရဲပြောပြနော်ရဲရဲပြောပြသူတို့ဘဝပြောင်းလဲသွားမယ်သူတို့ဝင်ငွေတယ်တကယ်ရလာမယ်ဆိုရင်လေမိတ်ဆွေတို့ရဲ့သူတို့ကလေကိုယ်ဟိုဘယ်လိုမလဲကျေးဇူးလေကျေးဇူးအများကြီးတင်ပါနော်တကယ်ပြောတာရှင့်အဲ့ဒါကြောင့်မိတ်ဆွေတို့အားလုံးပေါ့နော်ဒီအိမ်မက်နဲ့ရေမှန်းချက်ပြတ်သားပြီးတော့မှဒီ2023မှာပေါ့နော်ကျမတို့ရဲ့အာဝင်ငွေတွေရာသူတွေเนาะကျမတို့ရဲ့မိတ်ဆွေတွေကိုအများကြီးကျမတို့တွေမျက်များပြန်လဲမျှဝေရင်းနဲ့ကျမတို့ရဲ့2023ပေါ့เนาะကျမတို့အဲ့လိုမျိုးအတူတူဖြတ်တန်းကြမယ်ပေါ့เนาะနောက်ပြီးလို့ရှိရင်လဲမိတ်ဆွေတို့အားလုံးကိုလဲကျမအားပေးတယ်เนาะအာစူးစမ်းပါเนาะကျမကိုယ်တိုင်လဲစူးစမ်းနေတဲ့လူတစ်ယောက်ဖြစ်ပါတယ်เนาะဒါကြောင့်မလို့အတူတူအောင်မြင်မှုเนาะအောင်မြင်မှုရတဲ့အထီးကိုကျမတို့တွေအာစူးစမ်းသွားကြမယ်ရှင့်เนาะစူးစမ်းသွားကြမယ်အာဟုတ်ကဲ့ဒီနေ့ကဆိုရင်ပေါ့เนาะကျမရဲ့မျှဝေမှုအပိုင်းကတော့ဒီလောက်ပါပဲရှင့်မိတ်ဆွေတို့အားလုံးအနေနဲ့ပေါ့เนาะတကယ်လို့နားမလဲရရှိသေးတယ်ဆိုလို့ရှိရင်လည်းမိတ်ဆွေတို့နောက်ထပ်ပေါ့เนาะနောက်နေ့ဒီမှာဆိုလဲကျမထပ်အများကြီးတော်တဲ့တကယ်အရေးချင်းပြေးွားတဲ့ခေါင်းဆောင်တွေကလာပြီးတော့
ถ้าพี่น้องย้ายไปเอามาพี่เดียวตัวจ้าหนูไม่ใช่รู้ป่ะเนาะนี่สินี่สินที่ work at home โปรเจกต์มากูยังไม่ใช่ตั้งใจจริงๆย้ายเวลาไม่ใช่รู้ว่าพักคอมเหรอเนาะนับรู้สิหนึ่งอาเช่าตัวมั้งเนาะไอ้ที่กันแล้วแหละในบุ๋มไม่เนาะไอ้ที่กันแล้วแหละในเมื่อนับรู้สิดูดูปัญญาเด็ดติดอยู่พี่น้องมาดูดิดูดูโจ้ตาตัวยังไงป่ะเนาะดูชิดเดียวป่ะเนาะที่กูเย่มีพาวเนาะกูเย่เองโอ้เมียนซงเปลี่ยนไหนยาวาเจ๋อโลอาลงโอ้นี่ติดกูบ่เนาะสมมุติเขาจะมาตั้งไรบาร์เลยเชนอาลงไม่มีเงาวาเชน